ဆက်ပြီးတော့မြတ်စွာဘုရားပဲလို့ခေါ်လဲအလင်းသာဘဝေကဝေအလင်းသာဘဝေကဝေအတ္တမနာတယအလင်းအတ္တမနာတယအတ္တအလင်းသာဘဝေကဝေတောတုတရံအတ္တမနာတယအလံသောမနာတယအလင်းသာဘဝေကဝေတုတ္တယအလံအတ္တမနာတယအလံသောမနာတယသမ္မာသမ္ဗုဒ္ဓဝါသမ္မာသမ္ဗုဒ္ဓဘဂဝါသက္ခတောဓမ္မောသုတ်ပတိပန္နောသံဃောတိဘေကဝေစေတယံတို့ဘဂဝါမြတ်စွာဘုရားသည်သမ္မာသမ္ဗုဒ္ဓသမ္မာသမ္ဗုဒ္ဓကုန်ရှင်ဖြစ်တော်မူပါ၏ဓမ္မောမေလိတံဖောလိတံနိဗ္ဗာန်ပရိယဟုဆိုသောစေရံတော်တရားတော်မြတ်သည်သက္ခတောဒုက္ခတကုန်တော်နှင့်ပြည့်စုံတော်မူပါ၏သံဃောရှိသောအရိယသံဃာတော်မြတ်သည်သုတ်ပတိပန္နောသုတ်ပတိပန္နကုန်တော်နှင့်ပြည့်စုံတော်မူပါ၏ဣတိဤသောဘောတင်ရှင်သားတို့သည်တုတ်ထီယာနှစ်တဲ့ခြင်းကအလံတင့်တော်လှပေ၏အတ္တမနာတာယာနှစ်လုံးဝမ်းမြောက်ခြင်းကအလံတင့်တော်လှပေ၏သောမနာတာယာဝမ်းမြောက်ခြင်းကအလံတင့်တော်လှပေ၏အဲ့ဒီစကားအဲ့ဒီတရားလေးပဲမြတ်စွာဘုရားဟောလိုက်နော်အဲ့ဒီတရားလေးဟောလိုက်တဲ့အခါမှာဘာဖြစ်သွားလဲဆိုရင်မဟာပထဝီမြေကြီးတုံ့လှုပ်သွားတယ်ဘာကြောင့်လဲဆိုရင်မြတ်စွာဘုရားဒီမှာသစ္စာဆိုပြီးဟောတဲ့ပုံစံမျိုးဖြစ်သွားတယ်နော်ငါဖျားသည်တရားဟောတာထိုးထွင်းသိမြင်ပြီးမှသာဟောပါတယ်မသိဘဲနဲ့မဟောပါဘူးလို့ဝန်ခံချက်ပေးပြီးဟောနေတယ်နော်အဲ့ဒီအခါကျတော့ဒီယန်းတွေကဘာကြောင့်ဒီလိုဒီတုတ်တန်လည်းကြားနာပြီးရောအဲ့ဒီတုတ်တန်ရဲ့အဆုံးမှာအဲ့ဒီယဟန်900အားလုံးယဟန်နာဖြစ်သွားကြပါနော်ဒါကြောင့်သာသနာတော်မှာစေကန်းကောင်းကိုစေကန်းကောင်းမှသိခဲ့ရင်လည်းမညာကုညာကိုရသွားမယ်လို့ဆိုလိုတယ်နော်ငွားပန်းကိုထင်းချောင်းနေတဲ့ငွားချောင်းသားတယောက်မိမိထင်းချောင်းနေတဲ့နွားချောင်းနွားဒီအတွက်ရေတော့ဖို့ရန်အန္တရာယ်ကင်းတဲ့စိတ်ကံအန္တရာယ်မကင်းတဲ့စိတ်ကံဟုတ်တိုင်းမှန်စွာမသိခဲ့ရင်နွားအပေါင်းရဲ့ကြီးပွားတိုးတက်မှုဘယ်နည်းနဲ့မှမဖြစ်နိုင်ဘူးနွားအပေါင်းမကြီးပွားခဲ့တော့မိမိတို့ပြောလင့်ထားတဲ့နွားတို့အရသာငါးပါးမှဆုံးယုတ်ပျက်စီးသွားနိုင်တဲ့အဲ့ဒီပုံစံအတိုင်းပဲယောဂီပုဂ္ဂိုလ်တို့ကလည်းဒီသာသနာတော်မှာသာသနာရဲ့စိတ်ကံကောင်းကြီးဖြစ်တဲ့ယဟန်ကောင်းယဟန်မြတ်တွေကိုစိတ်ကံကောင်းမှမသိခဲ့ဘူးဆိုလို့ရှိရင်မိမိတို့မျှော်လင့်ထားတဲ့သီလ၊သမာဓိ၊ပညာ၊ဝိပဿနာဉာဏ်မဲ့ဉာဏ်ဖွညာဆိုတဲ့အကျိုးတရားတွေမှလည်းဆုံးယုံမယ်။သီလဂုဏ်ကျေးဇူး၊သမာဓိဂုဏ်ကျေးဇူး၊ပညာဂုဏ်ကျေးဇူး၊ဝိမု ക്തി ဂုဏ်ကျေးဇူး၊ဝိမု ക്തി ဉာဏ်၊တဒ္ဒနာဂုဏ်ကျေးဇူးဆိုတဲ့အရသာ၅မျိုးတို့မှလည်းဆုံးယုံပျက်စီးသွားနိုင်တယ်။ကဲဒါကနံပါတ်6နော်။နံပါတ်6အင်္ဂါယပြီးလို့ရှိရင်နံပါတ်9အင်္ဂါယပြောကြရအောင်။ကတင်းစာဘေကဝေဘေကုဏ္ဏပိတံဟောတိ။ဣဒဘေကဝေဘေကုတထဂတပဝေတိတေဓမ္မဝိနယေတေတိယမာနေနလဘတိအထဝေဒနာလဘတိဓမ္မဝိဒနာလဘတိတမုပ္ပသဟိတပိတိဗမောက္ခံအေယံကောဘေခွေဘေခုနာပိတံဇာနာတိဘေခွေจิตတယံတို့ကထင်းဇာအဘေတို့လင်ဘေခုယောဂီယဟန္တိပိတံသာသနာတော်၌တောက်သုံးဘဝရတ္တုကိုနဇာနာတိမတိတိမိလေသနီဘေခွေจิตတယံတို့ဣဒဤငါဖျားဤသာသနာတော်၌ဘေကုယောဂီယဟန္တိတထဂတပဝေတိတေရှင်တော်မြတ်ဖျားသည်ဟောကြားပြသဆိုဆုံးမတော်မူအပ်သောဓမ္မေတရားတော်မြတ်ကိုဒေတိယမဏိဟောကြားပြသဆိုဆုံးမအပ်သည်ရှိသောအထဝေဒံအကျိုး၌တည်သောဉာဏ်ကိုနလဘတိမယဓမ္မဝေဒံအကျောင်း၌တည်သောဉာဏ်ကိုနလဘတိမယဓမ္မပတန်ဟိတံတရားနှင့်စပ်သောပါမောက်ဇံနှစ်သက်ဝံမြောက်မှုကိုနလဘတိမယဘေခဝေရှင်သာယဟန်တို့အေယံခောဤတို့လင်ဘေကုယောဂီယံတိပိတံသာသနာတော်၌တောက်သုံးဘဲအရသာတုကိုနဇာနာတိမတိပြီမီလေ၏တရားနာရနော်တရားနာလိုက်တဲ့အခါမှာအကျိုးကိုသိတဲ့ဉာဏ်လည်းမရဘူးအကြောင်းကိုသိတဲ့ဉာဏ်လည်းမရဘူးတရားနဲ့စက်တဲ့နှစ်သက်ဝမ်းမြောက်မှုကိုလည်းမရရှိဘူးတဲ့အဲ့ဒီအကျိုးသုံးခုမရဘူးဆိုလို့ရှိရင်တော့သာသနာတော်၌တောက်သုံးဘွယ်အရသာတူကိုမသိပြီမြည်တယ်အကျိုးကိုသိတဲ့ဉာဏ်ဆိုတာကဘာလဲဆိုရင်တော့လွယ်လွယ်မှတ်ထားဖို့ဒုက္ခသစ္စာသည်အကျိုးတရားသမုဒယသစ္စာသည်အကြောင်းတရားနော်ဒုက္ခသစ္စာဆိုတာဘာလဲဆိုရင်တော့မနေ့ကလည်းရှင်းနေတယ်လို့ရှင်းခဲ့ပြီတန်ခိတေနပိစုပါရဏေခန္ဓာဒုက္ခဆံဓမ္မစကြာပါဠိတော်မှာလာတယ်အကျဉ်းအဖြစ်ပြောကြသော်ဆိုရင်ဥပါဒဏ်နဲ့ခန္ဓာ၅ပါးသည်ဒုက္ခသစ္စာအဲ့ဒီဒုက္ခသစ္စာဆိုတဲ့အကျိုးတရားကိုသိတဲ့ဉာဏ်လည်းမရဘူးဒီတော့ရူပခန္ဓာဝေဒနာခန္ဓာသင်ညေခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဆိုတဲ့ခန္ဓာ၅ပါးကိုဟုတ်တိုင်းမှန်စွာသိတဲ့ဉာဏ်မရဘူးအကြောင်းတရားဆိုတာကသမုဒယသစ္စာအဲ့ဒီသမုဒယသစ္စာကဘာလဲဆိုရင်မနေ့ကလည်းရှင်းခဲ့ပြီးပြီအဝိဇ္ဇာသင်္ခါရတဏှာဥပါဒံကံဆိုတဲ့အကြောင်းတရားနော်
အဲ့ဒီအဝိဇ္ဇာသင်္ခါရတဏှာဥပါဒံကံဆိုတဲ့အကြောင်းတရားတွေ၌သိတဲ့ဉာဏ်လည်းမရဘူးဒါနာမရူပပရိစ္ဆေဒဉာဏ်နဲ့ပြည့်စုံပရိကဉာဏ်ကိုပြောတယ်နော်တရားနာတယ်ဆိုတာကအဲ့ဒီခန္ဓာ၅ပါးကိုသိအောင်နာရတယ်ခန္ဓာ၅ပါးကိုဖြစ်စေတဲ့အကြောင်းတရားတွေကိုလည်းသိအောင်နာရတယ်နောက်တစ်ခုပါမောက္ခတရားနဲ့ပတ်သက်လာတဲ့ပါမောက္ခအဲ့ဒီပါမောက္ခတွေကတော့အစဉ်တမ်းဖြစ်သွားတယ်ခန္ဓာ၅ပါးကိုဟိုတိုင်းမှသာသိတဲ့အခါလဲနှစ်သက်ဝမ်းမြောက်မှုတွေဖြစ်နိုင်တယ်အကြောင်းတရားတွေကိုဟိုတိုင်းမှသာထွန်းဖောက်သိမြင်တဲ့အခါမှလည်းနှစ်သက်ဝမ်းမြောက်မှုတွေဖြစ်နိုင်တယ်။အကြောင်းတရားနှင့်တကားထိုခန္ဓာ၅ပါးအကျိုးတရားတို့ရဲ့အနိစ္စဒုက္ခအနတ္တအခြေတွေကိုကွက်ကွက်ကွင်းကွင်းသိလာတဲ့အခါမှလည်းနှစ်သက်ဝမ်းမြောက်မှုတွေဖြစ်နိုင်တယ်။ဝိပဿနာရတိလို့ခေါ်တယ်နော်။အမှန်ဥတည်ရတိလို့လည်းခေါ်တယ်။ဝိပဿနာဉာဏ်နဲ့တွဲနေတဲ့နှစ်သက်ဝမ်းမြောက်မှုတွေ။မဲ့ဉာဏ်ဖွဉာဏ်ရတဲ့အခါမှလည်းနှစ်သက်ဝမ်းမြောက်မှုတွေဖြစ်နိုင်ပါတယ်။ဒါတရားနဲ့စပ်တဲ့နှစ်သက်ဝမ်းမြောက်မှုတွေပဲ။အဲ့ဒီနှစ်သက်ဝမ်းမြောက်မှုတွေကိုလည်းမရရှိခဲ့ဘူးဆိုလို့ရှိရင်တော့သာသနာတော်၌တောက်သုံးွယ်အရသာတို့ကိုမတိတိနေပါရဲ့အဲ့ဒါထုံးလေးတစ်ခုထောက်ပြမယ်ဦးဇင်းတို့ပိတ္တဆိုတဲ့တက္ကသိုလ်မိသိမပါဏာတပါဠိတော်ကရန္တကသုတ်တံအဲ့ဒီမှာလာတယ်အဲ့ဒီကရန္တကပရပိုင်းနဲ့ပိတ္တဆိုတဲ့တက္ကသိုလ်ဒီနေ့မြတ်စွာဘုရားတန်ချင့်ကပ်ပြီးလာကြတယ်လာတဲ့အခါယဟန်တံဃာတွေကသိပြီးတော့တိတ်ဆိတ်ငြိမ်သက်နေတယ်အင်းဒီတိတ်ခါဂုံရှိစွာနဲ့ငြိမ်ငြိမ်သက်သက်ထိုင်ပြီးတရားနှလုံးသွင်းနေကြတယ်ပရိသတ်ကတတော်များတယ်ခက်ခရာကြီးကအနီးလိုအောင်ပေးတယ်အဲ့ဒီမှာယဟန်ပရိသတ်ကတတော်ခံများများမြတ်စွာဘုရားနဲ့တရင်သုံးနေတော်မူတဲ့အချိန်ငြိမ်သက်တည်ကြည်စွာထိုင်ပြီးတရားနှလုံးသွင်းနေတာမြင်ရတော့အဲ့ဒီပရပိုက်ကသိအံ့ဩသွားတယ်သိနဲ့ကြီးညိုသွားကြီးညိုတဲ့အတွက်ကြောင့်သူကမြတ်စွာဘုရားကိုပဲလိုချောက်လဲမြတ်စွာဘုရားအာဩပဲရှိပါပြီလေမြတ်စွာဘုရားမဖြစ်စဖူးဖြစ်ပါပြီလေဒီပရိသတ်ဟာသိသိငြိမ့်သက်တည်တည်တော်မူပါပြီလေရှင်ဂေါတမဏိကောင်းမွန်စွာဖြင့်တုံတင်ဆုံးမထားတော်မူပါပြီလေလူလေပြီးသောအတိတ်ကဘုရားရှင်တို့ရဲ့တပည့်တွေဟာလဲဒီပုံစံအတိုင်းပဲငြိမ့်သက်တည်တည်အောင်ဆုံးမတော်မူခဲ့တဲ့နောင်လာလတန်သောအနာဂတ်မှာပြွင့်မဲ့ဘုရားရှင်တို့ဟာလဲရှင်ဂေါတမဆုံးမထားတဲ့ပုံစံမျိုးအတိုင်းပဲဆုံးဆုံးမတော်မူကြပါလိမ့်မယ်စသဖြင့်သူကဆက်ရောက်ထားတော့မြတ်စွာဘုရားကလည်းမှန်တဲ့အကြောင်းပြန်ပြီးအမိန့်ရှိတယ်နော်မှန်ပါဘူးအဲ့ဒီလိုပြန်ပြီးမိန့်ရှိပြီးတော့ဆက်ပြီးတော့မြတ်စွာဘုရားကဘာပြောလဲဆိုတော့ဒီပရိသတ်တွေထဲမှာတဲ့ကိလေသာအာတောတွေဂုံပြီးအနှောင်ဖက်တန်ရုံးစင်တွေလုံးဝပြောက်ပြီးလုံးဝပြတ်ဆဲပြီးတော့စိတ်အေးချမ်းသာနေထိုင်နေတဲ့သရင်သုံးနေတဲ့ယဟန္တာမထေရီလည်းပါတယ်လာယဂရိတွေမြဲပြီးတော့သီလတွေစင်ကြယ်နေတဲ့အထက်မဲ့သုံးပါးနဲ့လဲလျောင်းအောင်ရရှိနေတဲ့သို့မဟုတ်တိခ္ခာလို့ခေါ်ဆိုအပ်တဲ့ပုဂ္ဂိုလ်တွေလည်းဒီထက်မှများစွာပါပါတယ်။အဲ့ဒီပုဂ္ဂိုလ်အားလုံးဒီတိပ္ပံတရား၄ပါး၌ကာယ ानु ပါဒနာတိပ္ပံဝေဒနာ ानु ပါဒနာတိပ္ပံစိတ် ानु ပါဒနာတိပ္ပံဓမ္မ ानु ပါဒနာတိပ္ပံခေါ်ဆိုအပ်တဲ့တိပ္ပံတရား၄ပါး၌ကောင်းစွာတည်တဲ့စိတ်ရှိနေတဲ့ပုဂ္ဂိုလ်အားလုံးဖြစ်ကြပါတယ်ဆိုပြီးမြတ်စွာဘုရားအမိန့်ရှိနော်။အဲ့ဒီလိုအမိန့်ရှိလိုက်တဲ့အခါမှာပိဋကဆိုတဲ့တရားကဘာလျှောက်လဲ။မမမြတ်စွာဘုရားမဖြစ်ဘူးမဖြစ်ပါဘူးလေအံ့ဩပဲသိကောင်းပါပြီလေမြတ်စွာဘုရားဒီယဟန်တို့ကိုမဆိုထားနဲ့တပည့်တော်တို့လိုးကြောင်နေအတွက်လည်းအကျိုးရှိတဲ့တရားမျိုးကိုမြတ်စွာဘုရားဟောကြားပြတတ်ပြီတော်မူပါပြီလေလူတ္တဝါရီတဏ္ဍာနဲ့တည်ရှိနေတဲ့ကိလေသာအငြင်းကြီးတွေစင်ကြယ်သွားဖို့ရန်လူတ္တဝါရီတဏ္ဍာမှာတည်ရှိနေတဲ့ဆိုရင်မှုတော့ကငိုကြွေးရတဲ့ပရိဒေဝကိုဆင်းရတဲ့ဒုက္ခဆင်းရှင်းရတဲ့ဒုက္ခလွန်မြောက်သွားဖို့ရန်အတွက်မဉ္ဇဉ်ဖုန်ဉ္ဇဏိဗံရရှိဖို့ရန်အတွက်ရှင်ကောင်းစွာဟောတော်မူအပ်ပါပေတယ်။တပိတော်တို့လိုးကြောင်နေလဲ။ကာယ ानु ပါဒနာတိပ္ပံဝေဒနာ ानु ပါဒနာတိပ္ပံစိတ် ानु ပါဒနာတိပ္ပံဓမ္မ ानु ပါဒနာတိပ္ပံလို့ခေါ်ဆိုအပ်တဲ့တိပ္ပံတရား၄ပါးနဲ့တခါတရံကောင်းစွာတည်တဲ့စိတ်ရှိနေကြပါတယ်။ကောင်းစွာနှလုံးသွင်းပေါင်းများနေကြပါတယ်ဗျာဆိုပြီးသူကလည်းထပ်လျှောက်နော်။ထပ်လျှောက်တဲ့အခါကျတော့မြတ်စွာဘုရားကသာဓုခေါ်ပါတယ်နော်။ကောင်းမွန်တဲ့အကြောင်းပြောပြီးတော့တို့တို့ပြောကြစို့မြတ်စွာဘုရားကဗာအမိန့်ရှိလိုက်တယ်ဆိုတော့အဲ့ဒီမြတ်စွာဘုရားအမိန့်မရှိကလေးမှာပိဋကကနည်းနည်းလေးဆက်လျှောက်တယ်မြတ်စွာဘုရားလူလောကမှာလူတွေဆိုတာကအခွင့်အကောက်သိများကြတယ်ဗျာမာယာတွေကများတယ်ပရိယာတွေကများတယ်အကောက်အကျင့်အစင်းလေးတွေကလည်းသိများတယ်တိရိစ္ဆာန်တွေဆိုတာကတော့လူတွေလောက်အကောက်အကျင့်အစင်းလေးမများကြဘူးဗျာသူတို့ကပေါ်လွင်ကြပါတယ်တပည့်တော်စံပါမြို့ကိုသွားမယ်ဆိုလို့ရှိရင်သင်ကိုတပည့်တော်နိုင်နေအောင်ဆုံးမနိုင်တဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်စံပါမျိုးကိုတပည့်တော်သွားရင်အဲ့ဒီလမ်းတစ်လျှောက်မှာသင်ကကောက်ကျစ်စင်းတဲ့မှုတွေကိုဝင်းဝင်းရှင်းရှင်းအားလုံးပြပါတယ်တပည့်တော်ဟာနိုင်နေအောင်ဆုံးမနိုင်ပါလေသို့တော်လူတွေကတော့ဒီလိုမဟုတ်ဘူးဗျာ
ရှေ့ကြရင်လောက်တာတစ်မျိုး၊ကွဲရကြရင်လောက်တာတစ်မျိုး။ရှေ့မှာပြောတာကပုံစံတစ်မျိုး၊နောက်ကွယ်ကြတော့ပုံစံတစ်မျိုး။လောက်တဲ့ကိုယ်မူရာပြောတဲ့နှုတ်အမူအရာတွေကပုံစံတစ်မျိုး၊စိတ်ထဲမှာကြံစည်ထားတာကပုံစံတစ်မျိုး။အဲ့ဒီလိုကောက်ကျင့်စင်နေမှုတွေသိညာကြပါလေမြတ်စွာဘုရား။အဲ့ဒီလောက်ကောက်ကျင့်စင်နေမှုတွေများနေပြီးကိလေသာတွေထူထပ်ပေါ်များနေတဲ့တတ္တဝါတွေကိုယ်တော်လည်းအကျိုးရှိအောင်ရှင်ဂေါတမသည်တရားကိုဟောကြားပြသပြီးတော်မူပါပေတယ်။နိဗ္ဗာန်ရောက်အောင်ဟောကြားပြသပြတော်မူပါပြီတဲ့စသဖြင့်လျှောက်ထားလျှောက်ထားတဲ့အခါမြတ်စွာဘုရားကလည်းမှန်ကြောင်းအမခန်နဲ့ဆိုကြပါပြီနော်အဲ့ဒီလိုအမခန်ပြီးတော့မြတ်စွာဘုရားကပုဂ္ဂိုလ်၄မျိုးဝေဖန်ပြီးဟောကြားပြတာလည်းတဲ့နံပါတ်၁ကတာပုဂ္ဂိုလ်၄မျိုးရှိတယ်နံပါတ်၁ပုဂ္ဂိုလ်ကမိမိကိုယ်ကိုလည်းဆင်းရဲအောင်ပူပန်နှိမ့်ပန်နှိမ့်ဆက်တတ်တယ်သူတို့ဘာတွေကိုလည်းပူပန်စေတတ်တယ်မိမိကိုယ်ကိုလည်းပူပန်စေတတ်တဲ့ပူပန်စေတတ်တဲ့အကြောင်းတရားတွေကိုလည်းအမျက်မပြတ်အထုံနေတဲ့ပုဂ္ဂိုလ်မျိုးရှိတယ်။နံပါတ်2ပုဂ္ဂိုလ်တစ်မျိုးကတော့သူတို့ဘာကိုလည်းပူပန်စေတတ်တယ်သူတို့ဘာပူပန်စေတတ်တဲ့အကြောင်းတရားတွေကိုလည်းအမျက်မပြတ်အထုံနေတဲ့ပုဂ္ဂိုလ်မျိုးလည်းရှိတယ်။နောက်နံပါတ်3ပုဂ္ဂိုလ်ကတော့မိမိကိုယ်ကိုလည်းပူပန်စေတတ်ပူပန်စေတတ်တဲ့အကြောင်းတရားတွေကိုလည်းအမြဲတမ်းအထုံနေတယ်။သူတို့ဘာတွေကိုလည်းပူပန်စေတတ်တယ်ပူပန်စေတတ်တဲ့အကြောင်းတရားတွေကိုလည်းအမျက်မပြတ်အထုံနေတယ်အဲ့ဒီလိုပုဂ္ဂိုလ်မျိုးလည်းလောကမှာရှိတယ်နောက်ပုဂ္ဂိုလ်တစ်မျိုးနံပါတ်၄ပုဂ္ဂိုလ်ကတော့မိမိကိုယ်ကိုလည်းမပူပန်စေတတ်ဘူးပူပန်စေတတ်တဲ့အကြောင်းတရားတွေကိုလည်းဘယ်တော့မှထပ်ခါထပ်ခါအမထုတ်ဘူးသူတို့ဘာတွေကိုလည်းမပူပန်စေတတ်ဘူးပူပန်စေတတ်တဲ့အကြောင်းတရားတွေကိုလည်းအမထုတ်ဘူးကိလေသာအာသောအလုံးမှကျင်းကွာပြီးတန်ရောစေအနှောင်အဖွဲအလုံးမှကျင်းကွာပြီးကိုယ်ဤချမ်းသာခြင်းစိတ်ဤချမ်းသာခြင်းအပြာပြာနဲ့ပြည့်စုံပြီးသူတို့ဘာတွေအတွက်အနှောင့်အယှက်လုံးဝမဖြစ်တဲ့ယဟန္တာပုဂ္ဂိုလ်မျိုးလည်းရှိတယ်ဆိုပြီးဒီလိုပုဂ္ဂိုလ်၄မျိုးအမေ့ရှိတယ်အမေ့ရှိပြီးတဲ့အခါအဲ့ဒီ၄မျိုးသောပုဂ္ဂိုလ်တို့တွင်ဘယ်ပုဂ္ဂိုလ်ကိုသင်နှစ်သက်ပါသလဲလို့မြတ်စွာဘုရားကမေးတယ်။သူကနံပါတ်၁ပုဂ္ဂိုလ်၊နံပါတ်၂ပုဂ္ဂိုလ်၊နံပါတ်၃ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်၃ယောက်ကိုတော့တပည့်တော်မနှစ်သက်ဘူးဗျာ။နံပါတ်၄ပုဂ္ဂိုလ်ကိုတော့တပည့်တော်နှစ်သက်တယ်လို့ပြန်ဖြေတယ်။ဘာကြောင့်သင်မနှစ်သက်ရသလဲလို့မြတ်စွာဘုရားကဆက်ပြီးမေးတယ်။နံပါတ်၁၊နံပါတ်၂၊နံပါတ်၃အဲ့ဒီပုဂ္ဂိုလ်၃ယောက်ကိုဘာကြောင့်မနှစ်သက်တယ်လဲလို့မေးတော့သူကပြန်ဖြေတယ်မြတ်စွာဘုရားမိမိကိုယ်ကိုယ်လည်းပူပန်စေတတ်ပြီးပူပန်စေတတ်တဲ့အကြောင်းတရားတွေကိုလည်းအဖန်တည်းလည်းအထုတ်နေတဲ့ပုဂ္ဂိုလ်သည်ချမ်းသာကိုအလိုရှိတဲ့ဆင်းရဲကိုအလိုမရှိတဲ့မိမိကိုယ်ကိုပူပန်စေတတ်နှိမ့်ပန်နှိမ့်စေတတ်တဲ့အတွက်ကြောင့်ဒီပုဂ္ဂိုလ်ကိုလည်းတပည့်တော်မနှစ်သက်ဘူးဗျာသူတို့ဘာကိုပူပန်စေတတ်သူတို့ဘာကိုပူပန်စေတတ်တဲ့အကြောင်းတရားတွေကိုထပ်ခါထပ်ခါကြိုးစားအထုတ်နေတဲ့ပုဂ္ဂိုလ်ဟာလည်းစေကိုအလိုမရှိပဲချမ်းသာကိုသာအလိုရှိနေတဲ့သူတို့ဘာကိုနှင်းပန်းနှိမ့်ဆက်နေတဲ့ပူပန်စေတတ်တဲ့အတွက်ဒီပုဂ္ဂိုလ်မျိုးလည်းတပည့်တော်စိတ်ထဲမနှစ်သက်ဘူးဗျာ။နံပါတ်3မိမိကိုယ်ကိုလည်းပူပန်စေတတ်တဲ့ပူပန်စေတတ်တဲ့အကြောင်းတရားတွေကိုလည်းထပ်ခါထပ်ခါအထုတ်နေတယ်သူတို့ဘာတွေကိုလည်းပူပန်စေတတ်တဲ့ပူပန်စေတတ်တဲ့အကြောင်းတရားတွေကိုလည်းအထုတ်နေတယ်အဲ့ဒီပုဂ္ဂိုလ်ဟာချမ်းသာကိုအလိုရှိတဲ့ဆင်းရဲကိုအလိုမရှိတဲ့မိမိသူတစ်ပါးနှစ်ဦးလုံးကိုပူပန်စေတတ်နှင်းပန်နှိမ့်စေတတ်တဲ့အတွက်အဲ့ဒီပုဂ္ဂိုလ်၃မျိုးကိုတော့တပည့်တော်မနှစ်သက်ဘူးဗျာလို့ပြန်ဖြေတယ်။ကဲနံပါတ်၄ပုဂ္ဂိုလ်ကိုတော့သင်ပါကြောင့်နှစ်သက်တယ်လို့မေးတော့နံပါတ်၄ပုဂ္ဂိုလ်ဒီမိမိကိုယ်ကိုလည်းမပူပန်စေတတ်ဘူးပူပန်စေတတ်တဲ့အကြောင်းတရားတွေကိုလည်းအမထုတ်ဘူးသူတစ်ပါးကိုလည်းမပူပန်စေတတ်ဘူးမပူပန်ပူပန်စေတတ်တဲ့အကြောင်းတရားတွေကိုလည်းအမထုတ်ဘူးအဲ့ဒီလိုအမထုတ်တဲ့အတွက်ချမ်းသာကိုယ်သာအလိုရှိတဲ့ဆင်းရဲကိုအလိုမရှိတဲ့မိမိသူတစ်ပါးနှုတ်သားလုံးအတွက်ပူပန်စေတတ်ညှင်းပန်းနှိမ့်စေတတ်တဲ့အလုပ်တွေကိုလည်းမလုပ်တဲ့အတွက်ကြောင့်ထိုပုဂ္ဂိုလ်မျိုးကိုတပည့်တော်နှိမ့်သက်တယ်စသဖြင့်သူကဖြေလိုက်တယ်ဖြေပြီးတော့သူကနောက်ဆုံးဘာလျှောက်လိုက်လဲဆိုတော့မြတ်စွာဘုရားတပည့်တော်တို့သည်တဲ့မြားတော်ကိစ္စရှိတဲ့ပုဂ္ဂိုလ်တွေဖြစ်ကြပါတယ်မြားတော်ပြုဝယ်ရှိတဲ့ပုဂ္ဂိုလ်တွေဖြစ်ကြပါတယ်တပည့်တော်ကြံဦးမယ်ဗျာတဲ့ဟောခုကာလတရားနာတဲ့ပုဂ္ဂိုလ်တွေပေါ့လေနော်ဘုန်းကြီးကတရားကြိုးစားဟောနေတယ်တရားကမဆုံးသေးဘူးခဏကလေးကောက်ပဲမိထလက်တဲ့ပုဂ္ဂိုလ်မျိုးပဲဟုတ်တယ်မလားအဲ့ဒီလိုပြောပြီးကဲဒါမြင်သင်ပြန်ဖို့ရအချင်းသင်သိတာဘောလို့မြတ်စွာဘုရားလည်းခွင့်ပြုလိုက်ရတယ်မတတ်နိုင်ဘူးအဲ့ဒါနှစ်ဦးသားထပြန်သွားတော့မြတ်စွာဘုရားကယဟန်ကြီးကိုအမေးရှိယဟန်တို့ဒီပိဋကဟာပညာရှိတဲ့ပုဂ္ဂိုလ်တယောက်ဖြစ်ပါတယ်အကယ်၍ငါဘုရားကဒီပုဂ္ဂိုလ်၄မျိုးကိုခွဲခြားဝေဖန်ပြီးဟောတာကိုခိတ္တခဏစောင့်ဆိုင်းပြီးနာမည်ဆိုလို့ရှိရင်ဒီနေရာမှာသူသောတာပန်ဖြစ်သွားမယ်เนาะမှန်ပါဗျာခုတော့ဒီပုဂ္ဂိုလ်ဟာသောတာပန်ဆိုတဲ့အခွင့်အတုအလန်းအခွင့်အလန်းကြီးမှာဆုံးရှုံးသွားပြီစသည်ဖြင့်မြတ်စွာဘုရားကအမင်းရှိလိုက်အဲ့ဒီမှာပိဋကသောတာပန်မဖြစ်တာဘာကြောင့်လဲဆိုတော့အထက်ကရာကရှင်းပြထားတယ်သောတာပန်မဖြစ်ခြင်းရဲ့အကြောင်းနှစ်ခုရှိတယ်
ပါရမီစုံညီတဲ့ပုဂ္ဂိုလ်ကိုပြောတာနော်ကိရိယာပရိဟာနိပြုတင်ပြုတ်လိုက်တဲ့လုပ်ငန်းရပ်ကိုမလုပ်ဘဲချွတ်တဲ့တဲ့အတွက်လည်းသောတာပန်မဖြစ်ဘူးအခုဒါပြစ်တာပါနော်နောက်တစ်ခုဘာပုံစံထုတ်ပြလဲဆိုရင်တော့ဦးဇင်းတို့ဒနေဇာနိပုံနာကြီးကိုပုံစံထုတ်ပြထားတယ်ဒနေဇာနိပုံနာကြီးသည်သောတာပတိဖို့အရိယာဖြစ်နိုင်တဲ့သောတာပန်ဖြစ်နိုင်တဲ့မျိုးစေ့တွေပါတယ်ဒါပြင်နဲ့ရှင်သာရိပုတ္တရာဂုရုမြတ်ကြီးကသောတာပန်ဖြစ်အောင်တရားမဟောပဲဒီမှပြီးယောက်ျောင်းဇန်လန်းလောက်ပဲတရားဟောခဲ့တဲ့အတွက်ဇန်တရားပဲရပြီးကွယ်လွန်သွားတယ်မဉ္ဇဉ်ဖုန်ဉ္ဇဉ်ရမသွားဘူးအဲ့ဒါဘာချွတ်တယ်လို့လဲဆိုရင်ကိရိယာပရိဟာနိတဲ့လှုပ်တဲ့လှုပ်ထိုက်တဲ့အလုပ်ကိုမလုပ်မိလို့ဘယ်သူကမလုပ်တယ်လဲဆိုတော့နှစ်ဦးလုံးပဲရှင်သာရိပုတ္တရာဘက်ကလည်းမဟောဘူးတရားဘက်ကလည်းမသိလို့မကျင့်ဘူးမျိုးစေ့ပါရမီကတော့ရှိတယ်နော်အဲ့ဒီပုံစံအတိုင်းပဲတကွဒီမှာပိတ္တကတော့မေဖို့နိဗ္ဗာန်ရောက်တဲ့မျိုးစစ်ရှိပါလားရှိပင်ရှိတော့လေလှုပ်တဲ့လှုပ်ထိုက်တဲ့အလုပ်ကိုမလှုပ်တဲ့အတွက်ကြောင့်တရားမရဘူးအဲ့ဒါတိတ်ကြောက်စရာကောင်းတယ်ဒီကကြီးတွေဒီမကြီးစဉ်းစားကြနော်သာသနာနဲ့တွေ့လို့မညံဖုန်ညာရနိုင်တဲ့အခွင့်အရေးအခါတို့မျိုးစစ်ပါရမီမိမိတို့မှာရှိတယ်မရှိဘူးဆိုတာမသိနိုင်ဘူးနော်လှုပ်တဲ့လှုပ်ထိုက်တဲ့အလုပ်ကိုမလှုပ်လို့မိမိကအငယ်ရမြမညံဖုန်ညာမရခဲ့ဘူးဆိုရင်မိမိတွေလွဲချော်သွားတယ်ခုနကပိတ္တကြီးလွဲချော်သွားလိုက်တာဒီသာသနာမှာသူကမဲ့ညာဘုံညာမရဘူးဆိုရင်နောက်ထပ်ဘယ်သာသနာမှာမဲ့ညာဘုံညာရမယ်ဆိုတာမပြောနိုင်ဘူးလေဒီတော်ဖရာအမင်းကြီးတို့လိုပဲဖရာမဆုံးတော့မဆုံးဖြစ်ခြင်းနဲ့ဖြစ်နေတယ်နော်နောက်တစ်ခုကတော့ပါပမိတ်တာတဲ့မိတ်ဆွေရုပ်နဲ့ပေါင်းဖော်မိတဲ့အတွက်ကြောင့်လည်းတရားမရတာဖြစ်တတ်တယ်အဲ့ဒါကအဇတတကိုပဲထုံးထောက်ပြထားတယ်အဇတတကတတိရှင်ဒီဗရနဲ့ပေါင်းဖော်မိတဲ့အတွက်ကြောင့်ဖခင်ကိုတတ်တယ်ဖခင်ကိုတတ်လိုက်တဲ့ကံကတားမြစ်ထားတဲ့အတွက်ကြောင့်မဲ့ညာဘုံညာမရဘူးတဲ့နော်အဲ့ဒီအကြောင်းနှစ်ချက်ရှိတယ်။ဒါကြောင့်ပြောကျင်တာကတရားနာနေတဲ့အချိန်ခါမှာတရားကိုရိုးရိုးတည်တည်မနာဘဲနဲ့နံပါတ်1တရားကိုရိုးရိုးတည်တည်မနာဘူးနံပါတ်2နိသိဏောနိဒာယတိထမ်းပြီးတော့အိပ်နေတယ်။တရားတော့နာနေပါတယ်ထမ်းရကြီးအိပ်ပြောနေတယ်နော်နံပါတ်3ကထံကထေတိတရားတော်နာနေတဲ့စကားအချင်းချင်းစကားပြောနေကြတယ်နံပါတ်4အညဝိတကောဟောတိတရားတော်နာနေတဲ့တရားပေါ်မှာအာယုံမဆက်ဘူးတခြားအကြောင်းအရာတွေကိုစဉ်းစားတွေးခေါ်နေတယ်အဲ့ဒီပုဂ္ဂိုလ်၄မျိုးနော်အဲ့ဒီပုဂ္ဂိုလ်၄မျိုးတည်းတဲ့ကမ္မထံကိုယူပြီးတော့ရိုးရိုးတည်တည်တရားမနာတဲ့အတွက်ကြောင့်ကမ္မထံတရားယူပြီးတော့တရားအထုတ်ခဲ့မယ်ဆိုလို့ရှိရင်လည်းဘယ်နည်းနဲ့မှတရားတိုးပွားမှုမဖြစ်နိုင်တော့ဘူး။ဘာဖြစ်လို့လဲ။တရားနာယူတဲ့အချိန်မှာကိုယ်ကယုတ်တရားကိုပဲလို့ရှိရမယ်ဆိုတာသူကတိတိကျကျမမှတ်ဘူး။နံတရားတွေကိုပဲလို့ရှိရမယ်ဆိုတာလည်းတိတိကျကျမမှတ်ဘူး။အနိစ္စဒုက္ခအနတ္တပဲလို့ရှိရမယ်အကြောင်းတရားတွေပဲလို့သိရမယ်ဆိုတာလည်းတိတိကျကျမမှတ်ဘူး။ရိုးရိုးတင်းတင်းမှမနာတာဘူး။အဲဒီလိုရိုးရိုးတင်းတင်းမနာတော့ယုတ်တရားလည်းပဲလို့ရှိရမှမသိ၊နံတရားလည်းပဲလို့ရှိရမှမသိ၊သိရမှမသိ၊အကြောင်းတရားတွေလည်းပဲလို့သိရမှမသိအနိစ္စဒုက္ခလည်းဘယ်လိုရှုရမှမသိတဲ့ပုဂ္ဂိုလ်တယောက်ဘယ်လိုလုပ်နိဗ္ဗာန်ရနိုင်မလဲမရနိုင်ဘူးဟုတ်တယ်မဟုတ်ဒါကိရိယာပရိဟာနိခေါ်တယ်ခုနကပိဿာကဘာလို့ဘာဖြစ်နေလဲဆိုတော့သူကတရားနာရင်မြတ်စွာဘုရားနဲ့တရားဆွေးနွေးနေရင်လည်းသူကဘာကိုတတိယနေလဲဆိုတော့အိန္ဒြိယနေနော်တကြွားကြွားနဲ့ဖြစ်ပြီးတော့အိန်ပြောင်းနေတာဟုတ်တယ်မဟုတ်ခုကလာဒကာကြီးတွေဒီမကြီးတွေတရားနာတဲ့အခါလည်းအဲ့ဒါအိန်ဘလောက်ပြောင်းနေတယ်တော့မပြောတတ်ဘူးနော်ဘုန်းကြီးကတော့ဗလင်မောကထိုင်ဟောနေရတာပဲဒါပြင်းနဲ့ကိစ္စတော့မရှိပါဘူးဥစဉ်ကတော့မျက်စိမိတ်ဟောတယ်ပြန်ရင်လည်းပြန်ရတယ်ဟုတ်တယ်မလားမျက်စိဖွင့်လိုက်လို့တရားမှမရှိလဲတရားဆုံးသွားမှာပဲရှိရင်လည်းဆုံးသွားမှာပဲကဲသာသနာတော်မှာတောက်သုံးွယ်အရတာဓုကိုမသိတာအဲ့ဒီလိုတောက်သုံးွယ်အရတာဓုကိုမသိဘူးဆိုလို့ရှိရင်လည်းဒီသာသနာတော်မှာမညာဖုန်ညာဘယ်နည်းနဲ့မှမရနိုင်ဘူးနွားပေါင်းကိုထင်းကြောင်းနေတဲ့နွားကြောင်းသားတယောက်မိမိနွားတွေဘယ်နွားကရေတောက်ပြီးပြီဘယ်နွားကရေတောက်မပြီးသေးဘူးလို့ဟောက်တိုင်းမှန်စွာမသိခဲ့ဘူးဆိုရင်နွားအပေါင်းကိုနွားအပေါင်းဒီမကြခင်ဆုပ်ယုပ်ပျက်စီးပြီးမိမိတို့မျှော်လင့်ထားတဲ့နွားတို့အရတာ၅ပါးမှဆုပ်ယုပ်ပျက်စီးနိုင်တယ်လို့ပဲတရားနာယူတဲ့အခါမှာလဲမြတ်စွာဘုရားတရားနာယူတဲ့အခါမှာအကြောင်းအကျိုးလို့ခေါ်ဆိုအပ်တဲ့ခန္ဓာ၅ပါးကိုဟောက်တိုင်းမှန်စွာသိအောင်မနာဘူးအကျိုးလို့အကြောင်းလို့ခေါ်ဆိုအပ်တဲ့သမုဒိယတစ္ဆာတွေကိုဟိုတိုင်းမှာသာသိအောင်မနာဘူးယုံနာကိုသိတဲ့အကြောင်းတရားတွေကိုသိတဲ့ဝိပဿနာဉာဏ်နေနဲ့ရှင်တွဲနေတဲ့မဉ္ဇဉ်ဖုန်ဉာဏ်နေနဲ့ရှင်တွဲနေတဲ့နှစ်သက်ဝမ်းမြောက်မှုကိုရအောင်မနာယူဘူးဆိုရင်သာသနာတော်၌တောက်သုံးဖွယ်အရသာတို့ကိုမသိတည်ကြည်ပါရဲ့
ထိုသောသုံးပါးယတ္တတို့ကိုမသိတဲ့ပုဂ္ဂိုလ်အကျိုးတရားဖြစ်တဲ့ခန္ဓာငါးပါးကိုလည်းမသိဘူးအကြောင်းဖြစ်တဲ့သမုဒယသစ္စာတရားတွေကိုလည်းမသိဘူးအကြောင်းအကျိုးတို့ရဲ့အနိစ္စဒုက္ခအနတ္တအချက်တွေကိုလည်းမသိဘူးဆိုလို့ရှိရင်ဝိပဿနာဉာဏ်ဆိုပုဂ္ဂိုလ်တန်တဲ့နေ့ဘယ်တော့မှမဖြစ်ဘူးမဖြစ်ခဲ့တော့သီလကုံကျေစုတမာတိကုံကျေစုဝိပဿနာဉာဏ်မညာဖုံညာဆိုတဲ့အကျိုးတရားတွေထိုပုဂ္ဂိုလ်တန်တန်၌ဘယ်နည်းနဲ့မှပေါ်မလာနိုင်တော့ဘူးတဲ့။တောက်သုံးခွဲ့အရသာတို့မသိတဲ့အတွက်ဆုံးရှုံးသွားရတယ်နော်။ကဲဒါနံပါတ်9နဲ့တူတယ်နော်။နံပါတ်9ကြီးစေ။ကဲနံပါတ်10ပြောကြရအောင်။ကတိဉ္စဘေကဝေဘေကုနာဝိထိဉ္စနာတိဣဒဘေကဝေဘေကုအရိယအထင်ကြီးကမေကံယထာဘုဒ္ဓနာပသနာတိအေံခောဘိခွေဘေခုနာဝိထိဉ္ဇာနာတိဘိခဝေတန္တရာဘေကိုရှုလေရှိကြကုန်သောပရိသတ်၄ပါးခြေသားခြေသမီးတို့ကထင်းစာအဘေတို့လျင်ဘေကုယောဂီယံတိဝိထိဉ္နိဗ္ဗာန်သို့သွားရလမ်းမလမ်းမကိုနာသနာတိမသိသည်မီလေတနီဘိခဝေတန္တရာဘေကိုရှုလေရှိကြကုန်သောပရိသတ်၄ပါးခြေသားခြေသမီးတို့ဣဒာဤငါဖျားဤတန္တရာတို့များအတွေ့၌ဘေကုယောဂီယဟန်တိအရိယအထင်ကြီးကမေကံမေခင်ရှိပါအခြင်းမြတရားကိုယထာဘူတံဟုတ်တိုင်းမှန်စွာနပသနာတိကွယ်ကွယ်ပြားပြားမတိသိခဝေတန္တရာဘေကိုရှုလေရှိကြကုန်သောပရိသတ်၄ပါးရှိသားရှိသမီးတို့အေဝံခောဤတို့လျင်ဘိက္ခုယောဂီယဟန်တိဝိထိန်နိဗ္ဗာန်သို့သွားရလမ်းမှန်လမ်းမှန်ကိုနပသနာတိမတိတိမိပေ၏ဒီနေရာမှာအထက်ခရကတော့ရှင်းပြထားတယ်သောဂောဘာလကောမေကံမေကံဝိယအရိယအဋ္ဌိကံမေကံအယံလောကိယအယံလောကုတ္တရောတိအရိယအဋ္ဌိကံမေကံယထာဘုဒ္ဓနာပသနာတိအသနံတောလောကိယမေကေအပိနိဝိသိတ္တလောကုတ္တရာနိဗ္ဗာန်တိတုံနတ်တေကောတိသောဂောဘာလကောထုနာကြောင့်သာတိမေကံမေကံဝိယလမ်းကောင်းသည်လမ်းမကောင်းသည်လမေကံမေကံလမ်းကောင်းသည်မကောင်းသည်ကိုအသနံတောဝိယမတိလေတကဲ့သို့မတိပြီတကဲ့သို့အေဝံတတ္ထထို့အတူသောထိုယောဂီယဟန်သည်အယံဤဒီကလောကီယောလောကီမဂ္ဂင်တိအယံဤဒီကလောကုတ္တရောလောကုတ္တရာမဂ္ဂင်တိဣတိဤသို့အရိယံထင်ကြီးကမကံမဂ္ဂင်ရှိပါအကျင့်မြတ်တရားကိုယထာဘူတံဟုတ်တိုင်းမှန်စွာနပသနာတိကွယ်ကွယ်ပြားပြားမတိအဇဏံတောမတိကတိရှိသောလောကီယမဂ္ဂင်လောကီမဂ္ဂင်နှင့်အဘိနိဝိသိတ္တဝဝိပါဒနာတရားနှလုံးသွင်းရှုပွား၍လောကုတ္တရံလောကုတ္တရာမဂ္ဂင်ကိုနိဗ္ဗာန်တည်တွင်ဖြစ်စေအံသောကဏ္ဍတေကောတိမစွမ်းနိုင်ပေမဂ္ဂင်၈ပါးအကျင့်မြတ်တရားအလုံးကြားဘူးကြတယ်။အဲ့ဒီမဂ္ဂင်၈ပါးကိုဤကလောကီမဂ္ဂင်ဤကလောကုတ္တရာမဂ္ဂင်လို့ဟုတ်တိုင်းမှန်စွာမသိခဲ့ဘူးဆိုရင်ထိုပုဂ္ဂိုလ်သည်နွားအပေါင်းကိုထိန်းကျောင်းနေတဲ့နွားကြောင့်သားတယောက်ဟာမိမိထိန်းကျောင်းနေတဲ့နွားအပေါင်းတို့သွားရလမ်းကိုလမ်းကောင်းလမ်းမှန်လို့ခွဲခြားမသိတဲ့သို့မသိတဲ့အတွက်ထိုနွားကြောင့်သားအဖို့နွားအပေါင်းသည်လက်ကူစားပြည့်စည်သွားနိုင်သလိုငါတို့အရတာငါးပါးမှဆုံးယုတ်ပြည့်စုံနိုင်တယ်လို့ပဲနိဗ္ဗာန်ကိုလောလတောင့်တနေတဲ့ယောဂီပုဂ္ဂိုလ်တူဟာလဲမဂ္ဂင်၈ပါးအကျင့်မြတ်တရားကိုဤကလောကီမဂ္ဂင်ဤကလောကုတ္တရာမဂ္ဂင်လို့ကွဲပွဲပြားပြားမသိခဲ့ဘူးဆိုလို့ရှိရင်လဲမိမိတို့မျှော်လင့်ထားတဲ့သီလသမာဓိဝိပဿနာဉာဏ်မဲ့ဉာဏ်ဘုံဉာဏ်နိဗ္ဗာန်ဆိုတဲ့အကျိုးတရားတွေမှလဲဆုံးယုတ်ပြည့်စုံသွားနိုင်တယ်သီလဂုဏ်ကျေးဇူးသမာဓိဂုဏ်ကျေးဇူးပညာဂုဏ်ကျေးဇူးဝိမုတ်တိဂုဏ်ကျေးဇူးဝိမုတ်တိဉာဏ်ဒသနာဂုဏ်ကျေးဇူးဆိုတဲ့အရတာ၅မျိုးတို့မှလည်းဆုံးယုတ်ပြည့်စုံသွားနိုင်တယ်။မဲ့ညာပုံညာမရနိုင်ဘူးလို့ဆိုလိုတယ်။ဒါတော့လောကီမဂ္ဂင်ကိုဟုတ်တိုင်းမှန်စွာမသိဘူး။လောကုတ္တရာမဂ္ဂင်ကိုဟုတ်တိုင်းမှန်စွာမသိခဲ့ဘူး။လမ်းမှလမ်းမှန်ကိုစနစ်တကျမသိခဲ့ဘူးဆိုလို့ရှိရင်နိဗ္ဗာန်မရနိုင်ဘူး။ဒါတော့မဂ္ဂင်၈ပါးထဲမှာဥစဉ်တို့နှလုံးသွင်းရှုပွားရမယ်မဂ္ဂင်ကဘာမဂ္ဂင်လဲဆိုလို့ရှိရင်လောကီမဂ္ဂင်ကိုနှလုံးသွင်းရှုပွားရပါတယ်။လောကီယမဂ္ဂင်အပိနိဝိသိတ္တဝလောကုတ္တရာနိဗ္ဗာန်တိတ္တောနတ်တေကောတိအထက်ကဖွင့်ထားတယ်နော်ခုဒီဝါရတွေကတော့ကြာဆင်းသွားပြီဖြစ်ပါတယ်တချို့ကဒီမဂ္ဂသစ္စံဘာဝင်တော့ဆိုတဲ့ပုဂ္ဂလိကိုကြည့်ပြီးတော့လောကုတ္တရာမဂ္ဂင်ကိုသာပွားများရမယ်ဆိုပြီးဒီလိုပြောနေတယ်ဒီအချက်နဲ့ပတ်သက်လို့ဦးဇင်းတို့မဟာတိပ္ပရဏတို့အထက်ကမှာတိတိကျကျရှင်းထားပါတယ်ဦးဇင်းတို့သာသနာတော်မှာမဲ့ညာဆိုတာကဒီချင်းတစ်ခါပဲဖြစ်ရုံဓမ္မတာရှိပါတယ်ဘာဖြစ်လို့ဒီချင်းတစ်ခါသာဖြစ်ရတယ်ဆိုရင်တော့ဒီချင်းဖြစ်ရုံနဲ့တို့ရဲ့လုံငန်းကိစ္စရဲ့အလုံးပြီးသွားတယ်ကိလေသာကိုပယ်တတ်မှုကိစ္စသစ္စာလေးပါးကိုထွန်းဖောက်သိမြင်မှုကိစ္စသူကတစ်ချက်တည်းပြီးသွားတယ်။နှစ်ကြိမ်သုံးကြိမ်ထပ်ဖြစ်နေဖို့လည်းမလိုဘူးဖြစ်เสียအကြောင်းလည်းမရှိဘူးဖြစ်ရောဓမ္မတာလည်းမရှိပါဘူး။ဒါကြောင့်မဲ့ညာတွေကိုထပ်ခါထပ်ခါဖြစ်အောင်ပွားများနေဖို့ဆိုတာဘယ်နည်းနဲ့မှမဖြစ်ဘူး။နှုတ်မဲ့ကမကသစ္စာကိုပွားရမယ်ဆိုရင်ဘာမဲ့ကသစ္စာကိုသာပွားရမလဲဆိုရင်တော့လောကီမကသစ္စာကိုသာပွားရတယ်။
ဒါကြောင့်မဟာတိပ္ပဏလုံဒီဘုံမှာကိုကဖျားရှင်ကိုတော်တဲ့အမခံထားတယ်ဒီတိပ္ပဏလာစဉ်တွေကိုကျင့်ကြံငါဖျားဟောကြားတဲ့အတိုင်းကျင့်ကြံကြောကိုဘောမြအထုတ်ကြမယ်ဆိုလို့ရှိရင်အစောဆုံး9ရက်အလွန်ဆုံး9ရက်အတွင်းမှာမညာဖုန်ညာနိဗ္ဗာန်ရမယ်လို့အမခံထားနော်ဒါတော့9ရက်နဲ့9ရက်အတွင်းအားထုတ်နိုင်တယ်ဆိုတာက9ရက်9ရက်အတွင်းမှာဖြစ်မဲ့စိတ်တုပ်ပတ်တွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်အချိန်ပေါင်းမရင်မတွက်နိုင်ဘူးနော်မဉ္ဇဏီအဲ့ဒီလောက်အကျဉ်းများများဖြစ်ရုံဓမ္မတာမရှိဘူးတဲ့ဒါကြောင့်ခုနှစ်နှစ်သုံးဖို့ခုနှစ်ရက်လောက်ပွားများရမယ်ဆိုတာလောကီမဂ်ခင်ကိုသာပြောတာပါလောကုတ္တရာမဂ်ခင်ကိုပြောနေတာမဟုတ်ဘူးဆိုပြီးအထက်ကလည်းအတိအကျဆုံးဖြတ်ထားတယ်နော်ဒီတော့လောကီမဂ်ခင်ဆိုတာကခုနကသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝသမ္မာဝါယမသမ္မာတတိသမ္မာသမာဓိမဂ်ခင်၈ပါးနည်းနည်းလေးချက်ပြောမယ်သမ္မာဒိဋ္ဌိဆိုတာကအမြင်မှန်အဲ့ဒီအမြင်မှန်ဆိုတာကဘာကိုမြင်တယ်လို့မြင်ရင်တော့ဦးဇင်းတို့ဒီဉာဏ်နဲ့သက်ဆိုင်တာလေးကိုပြောမယ်ဒုက္ခသစ္စာကိုဟောတိုင်းမှန်စွာသိတယ်သမုဒယသစ္စာကိုဟောတိုင်းမှန်စွာသိတယ်និရောဓသစ္စာကိုဟောတိုင်းမှန်စွာသိတယ်မဂ္ဂသစ္စာကိုဟောတိုင်းမှန်စွာသိဒုက္ခသစ္စာနဲ့သမုဒယသစ္စာကလောကီဝဋ္ဌသစ္စာလို့ခေါ်တယ်និရောဓသစ္စာနဲ့မဂ္ဂသစ္စာကဝိဝဋ္ဌသစ္စာလို့ခေါ်ပါတယ်ဒီတော့ဝိဝဋ္ဌလို့ခေါ်တဲ့နိဗ္ဗာန်និရောဓသစ္စာနဲ့မဉ္ဇဏ်မဉ္ဇဏ်နဲ့တွဲနေတဲ့မဂ်ခင်၈ပါးဒါကလောကုတ္တရာအဲ့ဒီလောကုတ္တရာသစ္စာကိုဟုတ်တိုင်းမှသာတည်ရဲ့အတွက်ဘာလို့ရတယ်ဆိုရင်လောကီသစ္စာ၂ပါးကိုပွားများအထောက်ရတယ်။ဘယ်လိုပွားများအထောက်ရလဲ twin ဒုက္ခသစ္စာသည်ပရိညေယပိုင်းခြားသိရမယ့်တရားဒုမုရိယသစ္စာသည်ပဟာတဗ္ဗပြရမယ့်တရားပိုင်းခြားသိရမယ့်ဒုက္ခသစ္စာကိုပိုင်းခြားသိအောင်အထောက်ပါပြရမယ့်ဒုမုရိယသစ္စာကိုပယ်နိုင်အောင်အထောက်ပါဒီတော့ဒုက္ခသစ္စာဆိုတာကဘာလဲ။သံခိတ္တိနပိစုပါရမေခန္ဓာဒုက္ခအရာရူပခန္ဓာဝရဏခန္ဓာတဉ္ဇခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာခန္ဓာ၅ပါးအဲ့ဒီခန္ဓာ၅ပါးကိုဘာလို့ရမလဲ။ပရိညေယပိုင်းခြားသိရမယ်။ပိုင်းခြားသိအောင်အထုအဲ့ဒီမှာဝိပဿနာနှလုံးသွင်းရနော်။ပိုင်းခြားသိတဲ့အခါမှာဒီဒုက္ခသစ္စာဖြစ်တဲ့ခန္ဓာ၅ပါးကိုဘယ်ပုံပဲနည်းသိရမလဲ။ဒုက္ခဖြစ်နေပုံသိရမယ်။ဒီနေရာမှာဆိုလိုတဲ့အထုသဖြင့်အလေးပေးပြီးဆိုလိုတဲ့ဒုက္ခဖြစ်ပုံကဘာလဲ။ဥဒိယဗေယပฏิပိလနထေနဒုက္ခသို့မဟုတ်အဘိနတံပฏิပိလနထေနဒုက္ခဖြစ်ချင်းပြချင်းတရားတို့ကအမြဲမပြတ်နှိမ့်ဆက်ခံနေရတဲ့ဒုက္ခတဘောကိုမြင်အောင်ကြည့်ပါဒါကလူရင်းပဲနော်ခန္ဓာ၅ပါးတို့ရဲ့ဖြစ်ချင်းပြချင်းဆိုတဲ့တရားတွေကအမြဲမပြတ်နှိမ့်ဆက်ခံနေရတဲ့တဘောကိုမြင်အောင်ကြည့်အဲ့ဒီလိုသိတဲ့ဒုက္ခမျိုးကိုဒီနေရာမှာအထူးသဖြင့်အလေးပေးပြီးဆိုလို့ရတယ်ဉာဏ်နဲ့ဒုက္ခတွေလည်းသိရမှာပဲနော်အထွတ်အထိပ်သိရမယ့်ဒုက္ခအဲ့ဒါအဲ့ဒီဒုက္ခဒီမသိရင်မဖြစ်တဲ့ဒုက္ခလို့မှတ်ဒုက္ခသစ္စာထိုက်တဲ့ခန္ဓာ၅ပါးတို့ရဲ့ဒုက္ခဖြစ်နေပုံကိုသိတာကိုသမ္မာဒိဋ္ဌိဟုတ်ပလားဒုက္ခသစ္စာဖြစ်တဲ့ခန္ဓာ၅ပါးကိုသိတာလဲသမ္မာဒိဋ္ဌိဒုက္ခဖြစ်နေပုံကိုသိနေတာလဲသမ္မာဒိဋ္ဌိသမုဒယသစ္စာကိုသိတာလဲသမ္မာဒိဋ္ဌိသမုဒယသစ္စာဒီခொနကသမုဒယသစ္စာနဲ့တကွာဒုက္ခသစ္စာတို့ရဲ့ဒုက္ခဖြစ်နေပုံသို့မဟုတ်အနိစ္စဒုက္ခအနတ္တဖြစ်နေပုံကိုသိတဲ့အခိုက်တရင်္ဂအားဖြင့်သမုဒယသစ္စာတွေကွာကြတယ်နော်အဲ့ဒီလိုသမုဒယသစ္စာတွေတရင်္ဂအားဖြင့်ကွာနေတာဟာသမုဒယသစ္စာကိုပယ်နေတဲ့သဘောပဟာတဗ္ဗနော်အခိုက်တအားဖြင့်တော့ပယ်တယ်တရင်္ဂအနေနဲ့ပယ်တယ်အဲ့ဒီဒုက္ခသစ္စာသမုဒယသစ္စာတို့ရဲ့အနိစ္စဒုက္ခအနတ္တအချက်တွေကိုကွက်ကွက်ကွင်းကွင်းသိနေတဲ့ဝိပဿနာဉာဏ်ကြီးရင့်ကျက်ခဲ့မယ်ဆိုလို့ရှိရင်အဲ့ဒီဝိပဿနာဉာဏ်ဤအခိုက်ကိလေသာတွေဂရင်္ဂအာဖြင့်ချုပ်နေတာကိုဂရင်္ဂနိရောဓလို့လည်းခေါ်တယ်။ခဏိကနိရောဓလို့လည်းခေါ်တယ်။ဒါနိလောကီနိရောဓသစ္စာနော်။အဲ့ဒီလောကီနိရောဓသစ္စာကိုဟုတ်တိုင်းမှန်စွာသိအောင်ဆက်လက်ကြိုးစားအထောက်ခဲ့တော့တစ်ချိန်မိမိရဲ့မဂ်ခင်၈ပါးအကျင့်များတရားတွေစုံညီလာတဲ့အခါမှာမဂ်ဉာဏ်ဖုန်ဉာဏ်ဆိုတာပေါ်လာမယ်။ပေါ်လာခဲ့တော့ထိုမဂ်ဉာဏ်နဲ့တွဲနေတဲ့ထိုမဂ်ဉာဏ်ဒီနိဗ္ဗာန်ကိုအာရုံပြုမယ်။နိဗ္ဗာန်ကိုအာရုံပြုတဲ့ထိုမဉ္ဇဏ်ရဲ့စွန့်ဤတ္တိကြောင့်နိဗ္ဗာန်နဲ့မဉ္ဇဏ်တို့ပေါင်းစုံလိုက်တဲ့အခါမိမိတန်တမ်းမှာတည်ရှိနေတဲ့သမုဒယသစ္စာတရားတွေအားလုံးချုပ်ငြိမ်းသွားနိဗ္ဗာန်ကိုအာရုံပြုပြီးပေါ်လာတဲ့မဂ္ဂသစ္စာနဲ့တွဲနေတဲ့မဂ္ဂင်၈ပါးဒီလောကုတ္တရာမဂ္ဂသစ္စာဖြစ်တယ်ဒီတော့အဲ့ဒီမှာတမ္မာဒိဋ္ဌိအရာကခொနကဒုက္ခသစ္စာဖြစ်တဲ့ခန္ဓာ၅ပါးကိုဟုတ်တိုင်းမှန်စွာတည်ခြင်းသမုဒယသစ္စာကိုဟုတ်တိုင်းမှန်စွာတည်ခြင်းထိုဒုက္ခသမုဒယသစ္စာနှစ်ပါးတို့ရဲ့အနိစ္စဒုက္ခအနတ္တသဘောကိုဟုတ်တိုင်းမှန်စွာသိခြင်းအဲ့ဒါလေတမ္မာဒိဋ္ဌိဒါလောကီတမ္မာဒိဋ္ဌိအဲ့ဒီလောကီတမ္မာဒိဋ္ဌိကိုပွားများပြရမယ်တမ္မာသင်္ကပ္ပဆိုတာကဘာလဲအဲ့ဒီဒုက္ခသစ္စာသမုဒယသစ္စာဆိုတဲ့အရှုခံအာယုန်ကြီးရှိတယ်အဲ့ဒီအာယုန်ကြီးဘောတို့မိမိစိတ်ကလေးရအောင်ဒ
တင်ပေးတဲ့သဘောတွင်းပေးတဲ့သဘောပို့ဆောင်ပေးတဲ့သဘောဇဝဲလေးတစ်ခုဆိုကြစို့လက်သမားကျွမ်းကျင်တဲ့အတွက်ဇဝဲလေးကလည်းတိတ်ချောနေတယ်မှုန့်နေတယ်အဲ့ဒီဇဝဲလေးတစ်ခုပေါ်ကိုဂေါလီလုံးလေးတစ်ခုသွားတင်ကြည့်ဂေါလီလုံးလေးကလည်းမှုန့်နေတယ်ချောနေတင်လိုက်လို့ရှိရင်နှစ်ခုလုံးကချောနေတဲ့အတွက်ငြင်းငြင်းမနေဘူးပြန်ပြီးလိမ့်ကြလာလိမ့်ကြလာလို့ရှိရင်ပြန်တင်ပေးလိုက်လိမ့်ကြလာရင်ပြန်တင်ပေးလိုက်အဲ့ဒီလိုပြန်ပြန်တင်ပေးနေတဲ့သဘောကိုသမာသင်္ကပ္ပလို့ခေါ်တယ်နော်ဥဒ္ဓေကခုနကဒုက္ခသစ္စာသမုဒယသစ္စာဆိုတဲ့အရှုခံအာယုန်ကြီးဇပွဲနဲ့တူတယ်ထားနော်မိမိတို့ရဲ့သမာဓိဋ္ဌိဥဆောင်နေတဲ့ဝိပဿနာဉာဏ်လေးကိုခေါ်လီလုံးလေးနဲ့တူတယ်ထားနော်အဲ့ဒီဉာဏ်လေးကခုနကဒုက္ခသစ္စာသမုဒယသစ္စာဆိုတဲ့ဇပွဲဘောကိုသွားတင်လိုက်လို့ရှိရင်သမာဓိကမခိုင်သေးတော့ပြန်ပြန်ပြီးလိမ့်ကြတတ်လိမ့်ကြလို့ရှိရင်ပြန်တင်ပေးလိုက်လိမ့်ကြရင်ပြန်တင်ပေးလိုက်အဲ့ဒီအာယုံဘောကိုထက်ခတ်တက်ခတ်တင်ပို့ပေးနေတဲ့သဘောကိုသမာသင်္ကပ္ပမခင်လို့ခေါ်တယ်နော်ဒါတော့ဒုက္ခတစ္ဆာဖြစ်တဲ့ခန္ဓာ၅ပါးဆိုတဲ့အာယုံဘောကိုတင်ပေးတယ်သမုဒိယတစ္ဆာဆိုတဲ့အာယုံ၄ဘောကိုတင်ပေးတယ်ထို့ဒုက္ခသမုဒိယတို့ရဲ့အနိစ္စဒုက္ခအနတ္တဆိုတဲ့သဘောလက္ခဏာတွေကိုသိတဲ့အာယုံဘောတို့ရောက်အောင်ဝိပဿနာဉာဏ်ဖြစ်အောင်အဲ့ဒီအာယုံ၄ဘောတို့စိတ်ကလေးကိုတင်တင်ပေးတယ်အဲ့ဒါကိုသမာသင်္ကပ္ပမခင်လို့ခေါ်တယ်နောက်တစ်ခုသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝဒါသီလမဲ့ခင်အာလုံအတိများကြတယ်အဲ့ဒီသီလမဲ့ခင်ကိုလည်းတရားအထုတ်နေတဲ့အခါမှာတော့လုံခြုံအောင်စောင့်ထင်းရပါတယ်နော်လုံခြုံအောင်မစောင့်ထင်းခဲ့ဘူးဆိုလို့ရှိရင်မဲ့ခင်ဖြစ်ပါမစုံကြီးတဲ့အတွက်ကြောင့်မဲ့ညာပုံညာမရဘူးသို့တော်ဒီမဲ့ခင်လောကီမဲ့ခင်အခိုက်မှာတော့သီလမဲ့ခင်နဲ့ခုနကသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပလို့ခေါ်တဲ့ပညာမဲ့ခင်ရဲ့နောက်ပြောမယ်သမ္မာဝါယမသမ္မာတတိသမ္မာသမာဓိလို့ခေါ်တဲ့သမာဓိမဲ့ခင်၃ပါးရဲ့အဲ့ဒီမဲ့ခင်ဖြစ်ပါဗျာညူဖြစ်တယ်ဟုတ်ပြီသားနော်ဒီကမာကြီးတွေသီလဆောက်တည်တယ်ဆိုလို့ချင်းကြောင်းတော်တရားအထုတ်တော်မယ်တော့မို့အိမ်မှာတရားအထုတ်တော်မယ်ဆိုလို့ချင်းသီလဆောက်တည်တယ်သီလဆောက်တည်နေတဲ့အချိန်မှာတရားနှလုံးသွင်းနေသလားနှလုံးမသွင်းပါဘူးနော်သီလဆောက်တည်နေတဲ့အချိန်မှာသီလကိုအာယုံပြုပြီးသိက္ခာပုဒ်တွေကိုဆောက်တည်နေတာပဲရှိအဲ့ဒီအချိန်ခိုင်မှာဝိပဿနာဉာဏ်တွေမဖြစ်ဘူးနော်ဒါကြောင့်လောကီအခိုက်မှာတော့မဂ္ဂင်းနေဟာဉာဏ်ဓူမဖြစ်ဘူးတဲ့လောကုတ္တရာအခိုက်မှာဒါဉာဏ်ဓူဖြစ်တယ်ဘယ်လိုကြောင့်လောကုတ္တရာအခိုက်မှာဉာဏ်ဓူဖြစ်ရတယ်လဲဆိုရင်တော့သီလတွေကိုချိုးဖောက်လို့တဲ့စိတ်စေတနာတွေကိုသို့မဟုတ်အကုသိုလ်တရားတွေကိုမဲ့ညာကပယ်တတ်လိုက်တယ်သမာသင်္ကမ္မသမာကမ္မန္တသမာဝါစာသမာကမ္မန္တသမာအာဇီဝဆိုတဲ့ဒီသီလမဲ့ခင်၃ပါးကိုကျိုးပြက်အောင်လုပ်နိုင်တဲ့ကိလေသာအငြိတိတွေကိုမဲ့ညာကပယ်တတ်လိုက်တယ်ကိစ္စတိတိအားဖြင့်ပယ်တတ်လိုက်တယ်ပယ်တတ်လိုက်တဲ့အတွက်ဒီသီလတွေဒီအလိုလိုခိုင်မြဲသွားတယ်အဲ့ဒီခိုင်မြဲတဲ့သဘောကိုရည်ရွယ်ပြီးပြောတယ်လို့မှတ်နော်နောက်တစ်ခုပညာဟာသမာဓိမဂ်ခင်၃ပါးအဲ့ဒီသမာဓိမဂ်ခင်၃ပါးကဘာတွေလဲဆိုရင်သမာဓိမဂ်ခင်၃ပါးသမာဝါယမသမာတတိသမာသမာဓိသမာဝါယမကအာထုတ်တယ်အဲ့ဒီအာထုတ်တာလည်းဒီမှာမဂ်ခင်အနေနဲ့ဒုက္ခသစ္စာကိုဒုက္ခသစ္စာဖြစ်တဲ့ခန္ဓာ၅ပါးကိုသိအောင်ကြိုးစားမှုနော်သမုဒယသစ္စာကိုသိအောင်ကြိုးစားမှုဒုက္ခသမုဒယတို့ရဲ့အနိစ္စဒုက္ခအနတ္တအချက်တွေကိုသိအောင်ကြိုးစားမှုနိဗ္ဗာန်မြင်အောင်ကြိုးစားမှုမဂ္ဂတစ္စာလောကုတ္တရာမဉ္ဇဏ်ရအောင်ကြိုးစားမှုအဲ့ဒီကြိုးစားမှုမျိုးကိုသမ္မာဝါယမလို့ခေါ်တယ်။သမ္မာတတိဆိုတာကတော့သမ္မာတတိဆိုတာကညာကလည်းနည်းနည်းတော့ပြောခဲ့ပြီးသူကအာယုံကိုလှမ်းပြီးဂင်ပေးတဲ့သဘောလက်ကလေးနဲ့တူတယ်ဉာဏ်ကမျက်လုံးနဲ့တွေ့တယ်ဆိုလို့ရှိရင်တတိသည်လက်ကလေးနဲ့တွေ့တယ်အရုကအာယုံဖြစ်တဲ့ဒုက္ခသစ္စာသမုဒယသစ္စာနှစ်ပါးတို့သည်လက်နဲ့ကိုင်စရာအရာဝတ္ထုနဲ့တွေ့တယ်နော်အဲဒီတော့ယုတ်တရားဆိုတဲ့အာယုံနံတရားဆိုတဲ့အာယုံသို့မဟုတ်ဒုက္ခသစ္စာဆိုတဲ့ခန္ဓာ၅ပါးအဲဒီခန္ဓာ၅ပါးကိုတတိဆိုတဲ့လက်ကလေးကကိုင်ကြည့်တယ်ဉာဏ်နဲ့တွေ့တဲ့သမ္မာဒိဋ္ဌိကမျက်လုံးနဲ့တွေ့တဲ့သမ္မာဒိဋ္ဌိကသူကြီးဆိုင်ဆိုင်သူကြီးချာချာကြည့်တယ်ဒါကယုတ်တရားပဲဒါကပထဝီပဲဒါကအာဘောပဲသဘောလက္ခဏာလေးတွေကိုတစ်ခုစီတစ်ခုစီဟုတ်တိုင်းမှသာသိအောင်လည်းကြည့်တယ်ဒါကအကြောင်းတရားသမုဒယသစ္စာဒါကအကျိုးခန္ဓာ၅ပါးဟုတ်တိုင်းမှသာသိအောင်ကြည့်တယ်အ
အကြောင်းတရားတွေလည်းအနိစ္စဒုက္ခအနတ္တအကျိုးခန္ဓာ၅ပါးတို့လည်းအနိစ္စဒုက္ခအနတ္တပဲလို့ဟိုတိုင်းမှဆိုသိအောင်ကြည့်ပြီးတော့တတိကသိသိပေးတယ်ဉာဏ်ကဟိုတိုင်းမှဆိုကြည့်နော်အာယုံကိုဉာဏ်နဲ့ဟိုတိုင်းမှဆိုသိအောင်သိသိပေးနေတဲ့သဘောကိုသမ္မာတတိလို့ခေါ်ပါတယ်နော်ဒုက္ခတစ္ဆာဖြစ်တဲ့ခန္ဓာ၅ပါးကိုဟိုတိုင်းမှဆိုသိအောင်တတိလေးကကြိုင်ကြိုင်ပေးတယ်သမုဒိယတိစ္ဆာကိုဟိုတိုင်းမှသာသိအောင်ဂိုင်ဂိုင်ပေးတယ်အနိစ္စဒုက္ခအနတ္တသဘောတွေကိုဟိုတိုင်းမှသာသိအောင်ဂိုင်ဂိုင်ပေးတယ်အဲ့ဒီလိုတစ်ခုစီတစ်ခုစီဂိုင်ပေးနေတဲ့သဘောကိုသမ္မာတတိလို့ခေါ်တယ်သမ္မာတမာတိဆိုတာကတော့အဲ့ဒီမဲ့ခင်သမ္မာဒိဋ္ဌိအယမိမိတို့ပွားများထားတဲ့အရှုခံအာယုံဖြစ်တဲ့ဒုက္ခတိစ္ဆာတရားရှိတယ်သမုဒိယတိစ္ဆာတရားရှိတယ်ဒုက္ခတိစ္ဆာကိုရှုမယ်ဆိုရင်ဒုက္ခတိစ္ဆာဖြစ်တဲ့အာယုံပေါ်မှာစိတ်ကလေးငြိမ်နေတဲ့သဘောကိုသမ္မာတမာတိနော်ယုတ်တရားကိုရှင်ယုတ်တရားပုံမှန်ညီနေရမယ်။နန္တရားကိုရှင်လည်းနန္တရားပုံမှန်ညီနေရမယ်။သမုဒိယတစ္ဆာဖြစ်တဲ့အကြောင်းတရားတွေကိုရှင်လည်းအကြောင်းတရားပုံမှန်ညီနေရမယ်။အကြောင်းတရားနဲ့တကွထို့ဒုက္ခတစ္ဆာတို့ရဲ့အနိစ္စဒုက္ခအနတ္တအချက်တွေကိုရှုမယ်ဆိုရင်လည်းထို့အနိစ္စဒုက္ခအနတ္တသဘောလက္ခဏာတွေအပေါ်၌စိတ်ငြိမ်နေအောင်ထိန်းထားရမယ်။ငြိမ်နေတဲ့သဘောနော်။အဲ့ဒီလိုငြိမ်နေတဲ့သဘောကိုသမ္မာသမာဓိခေါ်တယ်။အဲ့ဒီလောကီသမာဓိလောကီတမ္မာတမာတိနဲ့တကွခုနကတမာတိမဲ့ခင်၃ပါးနဲ့ပညာမဲ့ခင်၂ပါးတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပကပညာမဲ့ခင်တမ္မာဝါယမတမ္မာတတိတမ္မာတမာတိဒီ၃ခုကတမာတိမဲ့ခင်အဲ့ဒီလောကီမဲ့ခင်၅ပါးစနစ်တကျရိုင်းတူအလုံးလုံးလိုက်တဲ့အခါတချိန်ဒီမဲ့ခင်တွေကရင့်ကျက်လာတဲ့အတိညာဉ်ညင့်ကျက်လာပြီဆိုရင်မဉ္ဇဉ်ပေါ်လာမယ်နိဗ္ဗာန်ကိုအာရုံပြုပြီးမဉ္ဇဉ်ပေါ်လာမယ်ပေါ်လာခဲ့တော့လောကီမဲ့ခင်အနေကနေပြီးတော့လောကုတ္တရာမဲ့ခင်အဆင့်သို့ကူးသွားလိမ့်မယ်လောကီမဂ်ခင်ကိုပွားများခဲ့ရင်လောကုတ္တရာမဂ်ခင်ရရှိမယ်နော်လောကီမဂ်ခင်နဲ့လောကုတ္တရာမဂ်ခင်ကိုကွဲကွဲပြားပြားဟုတ်တိုင်းမှဆိုမသိခဲ့ဘူးဆိုရင်တော့ထိုပုဂ္ဂိုလ်မဉ္ဇဉ်ဖုန်ညာနိဗ္ဗာန်ဘယ်နည်းနဲ့မှမရနိုင်ဘူးမရတဲ့ထုံးလေးတစ်ခုထောက်ပြနော်ဦးဇင်းတို့သာသနာတော်မှာထင်ရှားတဲ့အရိဋ္ဌယဟန်ဆိုတာရှိတယ်သူကလင်းဓာတ်တွေကိုတပ်ဖြတ်ခဲ့ဘူးတဲ့အမျိုးအနွယ်ကဆင့်သက်လာတယ်လို့ဆိုတယ်သူကဓမ္မဂတိကပဲဘုသူတ္တရှိတဲ့ပုဂ္ဂိုလ်သူလည်းဖြစ်တယ်။ဒါပေမဲ့ဝိနည်းဒေသနာတော်မှာသူကကြွန့်ကျင်နေမှာမို့မရှိဘူး။မရှိတဲ့အတွက်ကြောင့်သူကဘယ်လိုယူဆတယ်လဲဆိုရင်လူလောကမှာလူပုဂ္ဂိုလ်တွေဟာတဲ့လူကြောင့်ဘဝနဲ့ကာမဂုဏ်တွေခံစားနေတဲ့ပုဂ္ဂိုလ်တွေဖြစ်ကြတယ်။အဲဒီလိုကာမဂုဏ်၅ပါးအာယုံ၅ပါးကာမဂုဏ်တရားတွေကိုခံစားနေတဲ့ပုဂ္ဂိုလ်တွေဟာသောတာပန်ဖြစ်တာတွေလည်းရှိတယ်။သကာရာဂံဖြစ်တာတွေလည်းရှိတယ်။အနာဂံဖြစ်နေတာတွေလည်းရှိတယ်။အဲဒီလိုဖြစ်နေတဲ့အတွက်ကြောင့်အာယုံ၅ပါးကာမဂုဏ်ခံစားနေတဲ့သဘောသည်မဲ့ဖို့နိဗ္ဗာန်ကိုတားတယ်ဆိုတာမဟုတ်နိုင်ဘူး။ယဟန်နေဟာလည်းမျက်စိနဲ့ဆိုလို့ချင်းကြည့်ခြင်းနဲ့အာယုံတွေကိုကြည့်ခွင့်ရတယ်၊ကြည်လဲကြည့်ကြတယ်။အာယုံကာမဂုဏ်တွေကိုလှမ်းပြီးမျက်စိနဲ့ခံစားနေတာဖြစ်တယ်။အလားတူပဲပိုဖက်ဂရိပါစတဲ့နုညံ့တိမ်မွေးတဲ့အရာဝတ္ထုလေးတွေကိုလည်းတွေးထိနေကြတယ်။အတွေ့ဖွထဘာယုံကိုခံစားနေကြတာဖြစ်တယ်။ဒီလိုနုညံ့သိမ်မွေ့တဲ့အတွေ့ဖွထဘာယုံလေးတွေတောင်မှယဟန်နေအတွေ့အံ့နေတဲ့ဆိုရင်မာတုဃာမအတွေ့အထိကြတော့ဘာကြောင့်မအယမှာလဲအပ္ပါဒေလို့သူကဒီအယူဆရှိနော်မြတ်စွာဘုရားကမာတုဃာမအတွေ့အထိနဲ့ပတ်သက်ပြီးတော့တိခါဘုတ်တွေအမျိုးမျိုးပြညာထားတဲ့နောက်ဆုံးပါရတိကအပ္ပအထိပြညာထားပါတယ်နော်ဒါပေမဲ့မြတ်စွာဘုရားပြညာထားတဲ့ပြညာချက်တွေကိုသူကဖီဆန်ပြီးတော့မြတ်စွာဘုရားကမအဖုလို့ပြညာတဲ့သူကအတ်တယ်လို့ဆုံးဖြတ်ဘာကိုသူကအခြေခံတဲ့ခေါင်းကသီလမဲ့ခင်ပြင်ပြတယ်နော်သီလမဲ့ခင်၃ပါးကိုစုံညီမှမြတ်စွာဘုရားကမဲ့ခင်၈ပါးစုံညီမှတရားရမယ်လို့မြတ်စွာဘုရားကသတ်မှတ်တယ်သူကသီလမဲ့ခင်၃ပါးမပါပေမဲ့လို့တရားရနေတယ်သူကဒီလိုပြောနေနော်အဲ့ဒီအယူဆနောက်ဆုံးမြတ်စွာဘုရားထံအထိသူတို့ပြောကြဆိုရောက်သွားပြီဆိုကြဆိုမြတ်စွာဘုရားကသူ့ကိုခေါ်ဆင်းမေးလိုက်တဲ့အခါနောက်ဆုံးငါဖျားဒီကာမဂုဏ်တို့ရဲ့အပြစ်ကိုညီအမျိုးမျိုးနဲ့ဟောထားပြီးဖြစ်ပါလေ။တင်းဒီဘကြောင့်ငါဖျားကိုမဟုတ်မတရားဆွဆွေးရလဲစသည်ဖြင့်ကဲ့ရဲ့ပြီးတော့အဲ့ဒီခါမှာမြတ်စွာဘုရားဦးဇင်းတို့ယဟန်တော်များအတွက်တိခါဘုံကလေးတစ်ခုပြညတ်ပါတယ်နော်။ဒီမှာပြောခြင်းတဲ့အချက်ကတော့အဲ့ဒီအရိဋ္ဌယဟန်ဒီအဲ့ဒီလိုရုပ်မာတဲ့အယူရှိတဲ့အတွက်မြတ်စွာဘုရားကိုလည်းမဟုတ်မတရားဆွဆွေးတဲ့အတွက်ကြောင့်ဖယ်ရောက်သွားလဲဆိုရင်ဒီတဲ့ခါငရဲရောက်သွားတယ်နော်။မရဲရောက်သွားတဲ့ပုဂ္ဂိုလ်ဒီသာသနာတော်မှာဤကလောကီမဂ်ခင်ဤကလောကုတ္တရာမဂ်ခင်လို့နိဗ္ဗာန်သွားတဲ့လမ်းမှန်ကိုဟုတ်တိုင်းမှန်စွာမသိတဲ့အတွက်သူကငရဲရောက်သွားတာနော်ဒါကြောင့်နိဗ္ဗာန်သွားရလမ်းမှန်လမ်းမှန်ကိုမှဟုတ်တိုင်းမှန်စွာမသိခဲ့ဘူးဆိုလို့ရှိရင်ဒီသာသနာတော်မှာမဲ့ညာဖုန်ညာနိဗ္ဗာန်ကိုရနိုင်ပါမလားမရနိုင်ဘူးဒီနေရာမှာစက်ပြီးတော့အန္တရာယ်လေးအကြောင်းနည်းနည်းတော့ပြောမယ်အန္တရာယ်၅မျိုးရှိ
န္တရာ၅မျိုးကနံပါတ်၁ကတော့ကမ္မန္တရေအဲကမ္မန္တရေဆိုတာကတော့အာလုံးနာမှုတဲ့အာလုံးကြဖို့ကြတဲ့ပင်စာနန္ဒရိယကံပဲအမိကိုတတ်ခြင်းအဖကိုတတ်ခြင်းယဟန္တာအာတတ်ခြင်းဖျားခြင်းအသွေးစင်းတည်အောင်ပြုလုပ်ခြင်းတန်ခါသင်ခွဲခြင်းအဲ့ဒီကံကြီး၅ပါးကျွတ်လွန်ထားတဲ့ပုဂ္ဂိုလ်မှန်ခဲ့မယ်ဆိုရင်လေထိုပုဂ္ဂိုလ်အဖို့မညာဘုံညာဘယ်တော့မှမရနိုင်ဘူး၊နိုင်ရဒုက္ခိလည်းဘယ်တော့မှမရောက်နိုင်ဘူး။ဒါအန္တရာယ်တစ်မျိုးနော်။မရနိုင်တဲ့အန္တရာယ်တစ်မျိုး။နောက်တစ်ခုကတော့ကိလေသာတည်းသိရင်ပြတ်သွားတဲ့ခေါင်းဟုတ်ပဲဘာမှမရှိပါဘူးလို့ယူဆနေတဲ့နိယတမိစ္ဆာဒိဋ္ဌိအယူ။အဲ့ဒီနိယတမိစ္ဆာဒိဋ္ဌိအယူရှိနေတဲ့ပုဂ္ဂိုလ်ဟာလည်းထိုနိယတမိစ္ဆာဒိဋ္ဌိအယူကိုမစွန့်လွတ်ခဲ့ဘူးဆိုလို့ရှိရင်မစွန့်တမျှကာလဘလုံးတရားအထုတ်တော်လဲဘယ်တော့မှမညာဘုံညာမရဘူးနိဗ္ဗာန်မရနိုင်ဘူး။သိရင်လည်းကျင့်တယ်အပင်ရဲ့ရောက်မယ်။နာရွာတုတိကိုဘယ်တော့မှလည်းမရောက်နိုင်ဘူး။အဲ့ဒါကိလေသာတည်းနောက်တစ်မျိုးကတော့ဝိပါကံတည်းအဲ့ဒီဝိပါကံတည်းဆိုတာကတော့ဦးဇင်းတို့ပြီးဘုံညာတိတ်တော့နည်းနည်းခက်ခဲတယ်နော်အတိတ်ကမိမိတို့ရဲ့ပါရမီမျိုးစေ့ကမညာဘုံညာရလောက်တဲ့မျိုးစေ့မျိုးမပါဘူးပဋိသင်္ဍေမျိုးစေ့ကိုကတိတ်ပြီးညံ့နေတယ်ဒွိဟိတ်အဆင့်အဟိတ်အဆင့်လောက်မှရှိနေတယ်ဆိုရင်လည်းမညာဘုံညာမရနိုင်ဘူးတဲ့အဲ့ဒါကတော့တားထားတယ်တိုးတော့ခုကလာအနေနဲ့တော့ငါဟာဒုရိုက်လာတိရိုက်လာဒါတွေတော့သိရွေးမနေနဲ့နော်ဒုရိုက်ဖြစ်မယ်ဆိုလို့ရှိရင်ဖြစ်ခြင်းဖြစ်ပါစေမိမိကတရားသာအထုတ်မိမိတို့မျိုးစေ့ဖြစ်သွားပြီးနောက်တိရိုက်ဘဝပြောင်းသွားနိုင်မှာနော်အားမလျှော့ကြနဲ့ကဲနောက်တစ်ခုကာမန္တရေရဲ့ဝိပါကံတရေကိလေသာတရေနောက်တစ်ခုအရိယဘဝတံတရေဘုရားစားကြည့်တဲ့အရိယပုဂ္ဂိုလ်တို့အာမဟုတ်မတရားဆွဆွဲခြင်းအဲ့ဒါကိုအရိဋ္ဌယဟန်ပေါ့ခဏကပြောကြတဲ့ယဟန်မြတ်စွာဘုရားကိုမဟုတ်မတရားဆိုဆွဲတယ်ဘယ်လိုဆိုဆွဲလဲဆိုရင်တော့ခဏကမြတ်စွာဘုရားဟောတဲ့တရားတွေငါသိပါတယ်မြတ်စွာဘုရားကနိုင်ရနိဗ္ဗာန်ဇံမဲ့ဖို့ရဲ့အန္တရာယ်ကိုပြုတ်တတ်တယ်လို့ဟောပြီးမယ်အဲ့ဒီတရားတွေဟာအန္တရာယ်မပြုတ်တတ်ပါဘူးဆိုပြီးသူကမြတ်စွာဘုရားကိုမဟုတ်မတရားဆိုဆွဲနော်အဲ့ဒါကိုအရိယဘဝတန်တရားခေါ်တယ်အဲ့ဒီအရိယဘဝတန်တရားကတော့အကယ်၍မြတ်သွားပြီးအရိယပုဂ္ဂိုလ်များထံဝန်ချတောင်းပါမယ်ဆိုလို့ရှိရင်တော့မတောင်းမှန်ခင်သာအန္တရာယ်ဖြစ်တယ်တောင်းမှန်ပြီးတော့အန္တရာယ်မဖြစ်ဘူးလို့ဆိုနော်အဲ့ဒီအန္တရာယ်ကာမန္တရာယ်ရဲ့ကိလေသာန္တရာယ်ရဲ့ဝိပါကန္တရာယ်ရဲ့အရိယဥပါဒန္တရာယ်ရဲ့နော်ဒါနောက်အန္တရာယ်တစ်ခုတော့ခွင့်ပေးသွားပြီးကြည့်ထားပြီးတော့ကြည့်အဲ့ဒီအန္တရာယ်၅မျိုးရှိနေတဲ့ပုဂ္ဂိုလ်ဒီမညာဘုံညာနိဗ္ဗာန်ကိုမရနိုင်ဘူးကြည့်ဒီနေရာမှာတရားဖြစ်တာခဏနားပြီးတော့နော်နောက်တရားဆက်ဖို့မဂ္ဂင်၈ပါးလောကီမဂ္ဂင်လောကုတ္တရာမဂ္ဂင်လောဟုတ်တိုင်းမှန်စွာမသိဘူးခွဲခြားမသိဘူးဆိုရင်လောကီမဂ္ဂင်ကိုနှလုံးသွင်းရှုပွားပြီးလောကုတ္တရာမဂ္ဂင်ဖြစ်အောင်ကြိုးစားဖို့မဖြစ်နိုင်ကြောင်းပြောပြီးဒီတော့မဂ္ဂင်၈ပါးလုံးစုံညီမှလားလို့ဆိုတော့ဒီကြဒနာမှာတချို့တချို့ဇန်လန်းအတွက်ပထမဇန်မဟုတ်ဘဲနဲ့အခြားအခြားဒုတိယဇန်စားတဲ့ဇန်တွေကိုအခြေခံပြီးဝိပဿနာရှုမဲ့ယောဂီပုဂ္ဂိုလ်အတွက်တော့တမ္မာတင်္ဂပမဂ္ဂင်လျှော့ပါတယ်။ဒါကြောင့်မဂ္ဂင်ခုနှစ်ပါးပဲရှိတယ်လို့မှတ်။ခုမဂ္ဂင်ရှင်းပါဆိုတာကတော့ပရမဇန်အခြေခံတဲ့ပုဂ္ဂိုလ်နဲ့သုတ္တဝိပဒနာယာနိကပုဂ္ဂိုလ်များအတွက်ပြောနေတယ်လို့ဒီလိုအာယုံယူပြီးဆုံးဖြတ်ပါအဲ့ဒီလောကီမဂ္ဂင်လောကုတ္တရာမဂ္ဂင်တွေကိုဒီနေ့တကြဟိုတိုင်းမှန်စွာမသိခဲ့ဘူးဆိုလို့ရှိရင်ငွားပေါင်းကိုထင်းချောင်းနေတဲ့ငွားချောင်းသားတယောက်ဒီလမ်းကောင်းလမ်းမှန်ကိုမသိတဲ့အတွက်နာအပေါင်းလွယ်ဘူးစွာပြည့်စည်နိုင်တယ်လို့ဆုံးယုံနိုင်တယ်လို့ငွားလို့အရတာငါးပါးမှဆုံးယုံနိုင်တယ်လို့သာသနာတော်မှာလည်းတရားအထုတ်နေတဲ့ယောဂီပုဂ္ဂိုလ်တယောက်ဒီလောကီမဂ္ဂင်နဲ့လောကုတ္တရာမဂ္ဂင်ကိုစနစ်တကျကွဲကွဲပြားပြားမသိခဲ့ဘူးဆိုရင်သီလသမာဓိပညာဝိပဿနာသီလသမာဓိဝိပဿနာညာမညာဘုံညာနိဗ္ဗာန်ဆိုတဲ့အကျိုးတရားတွေမှာလည်းဆွေးယုတ်သွားမယ်။သီလဂုံကျေးဇူးသမာဓိဂုံကျေးဇူးပညာဂုံကျေးဇူးဝိမုတ်တိဂုံကျေးဇူးဝိမုတ်တိညာနာဒါသနာဂုံကျေးဇူးဆိုတဲ့အရတာတို့၅မျိုးတို့မှာလည်းဆွေးယုတ်သွားနိုင်တယ်။ဒါနံပါတ်၈အင်္ဂါရကိုဒီလောက်နဲ့ရပ်ပြီးတော့နံပါတ်၉အင်္ဂါရပြောကြရအောင်။ပထင်းသာဘိက္ခုယေဘိက္ခုနာဂောသရာကုသလောဟောတိဣဒဘိက္ခဝေဘိက္ခု
Sandara the Divitani Yata Buddha Nabasana, the Yonko Vikwe Bekuna, Kodra Buddha Lohodi. Take away the Navi Koshulesi Jagon of Rita, Liva Chita Chitamido, the Tensa Avedo, the Beku Yogi Yandi. Kodra Buddha Loh, Yando Jesa Yasajanai, Lima Janji, whom she the Hodi Chilegani. Take away the Navi Koshulesi Jagon of Rita, Liva Chita Chitamido. Ida e dana domia at the Beku Yogi Handi. Sandara the Divatani, the Divatania Liva Dogo. Yata Buddha, Hodai Manga, Napasana, the Bewe Yavia Madi. Take away Dana Bego Shulesi Jagon of Rita, Liva Chita Chitamido. Eongo Ido Lee, Beku Yogi Handi. Wasara, good law, you handle Jesaya, the Jesai, Lima, Johnny Mook. Shivi na hodi maki, na hodi maki di niwei. Yihando jesaya sejena lima janjimu mashi usura. Yihando jesaya ayon chide, tadi batandiya liba dogo hodai manzo madida go chulure. Tago tagraga session tare. To gobala go visa hi gawari tada hi gawari wiya. Sadaro the Divatani, email logia, email logo dradi, Yata Buddha Nabasanadi. Bogoba lago, Tona Jandadi. Pinza Higawari, Bada Higawari. Maya Deje, Kuneya Deje, Lele, Najani, Huswada, Pinza Higawara, Bada Higawara Dogo. Azanando, we are Madili, be together, even that I told you. Bodo Yogi Handi. Sadara the Divatani, the Divatandia Levadogo. He may eat the Divatandia Dodiga, Logia Logi, the Divatandia Dodi. He may eat the Divatandia Dodiga, Logodra, Logodra, the Divatandia Dodi. Idi, Ido Yatabu, Daho Diamond, and Nabazana, the Web of Javia Madi. Ega, Logi, the Divatan, Ega, Logodra, the Divatan, the Divatan, the Aliva, the Boy, Hold Diamonds, Wagwa, Javia, Madibu, Madido, Bajele, Azanando, Lukuma, Tani, the Adenonia, Nasara, Bidawa, Logi, the Divatani, Abini, Bidawa, Logodra, Nipadi, Dona, the Godi, Azananda, Logi, Magi, Logi, the Divatan, Logodra. Logo dara the Divatan to Gomatika Dijido. Adano Mimi Nyana Nyango Sukuma Tani, the thing with Nunyana Yatana donates Rabbi Dawasi Jazazi. Logi at the Divatani, Logi the Divatan, Vini with the Dawasalo Bishu Bajwe. Logo dara the Divatango, Nepade, don't kiss it, and don't another body must want me. Ega logi the Divatan, Ega logodra the Divatan, look for thy man's one, the big air who ye, alone, alone, they may nunya the Ayatana do that. Mimi and Yango Jesazi logi the Divatan, night, the long way to Bobby, logodra the Divatango. She's a voice with a jolly Adi Benina, she's a boy and Benina Mamazan and who. The Divrandia Leva Shivale, Kaya Nubadana, the Divatan, Ajanza Akin Joja Yogia, Yunasa Shibago Shu. Yunasa Shibago Devi Shura, Kaya Nubadana, the Divatan, Wilena Nubadana, the Divatan, Wilena Goshude, Wilena Ajanza Akin Yomezoe, Yazi Makita, Wilena Namakita, Wilena Nakoma Makita, Wilena Slea Makita, Wilena. Koji, he fitted with an Arsenal, a mouth, he fitted with an Arpong, with an Archomu, fitted in the Alayan, Chomu, he did. The car with an Amusan in the Tabu Quella Methodology. Yes, a deep he fitted with an Aga Uga car with an A. Nadi, he fitted with an Aga Uga car with an A. Nalo, a deep he fitted with an Aga, eh? Lea, a deep he fitted with an Aga, Nakaji, he fitted with an Aga, Uga car with an A. Lea, a deep he fitted with an Aga, Uga car with an A. Go a ji jaklego, he fit by dagado, took out with an anet, took out with an art. Nalo a ji go to be, nalo a haria auto go, he fit by that with an agado. Took out doga ubaka to be domyoshi. Any domyoda with an adi, the knee up in tap, Georgia, so you know.
အစဉ်ယူပါယုံကိုအကြောင်းပြုပြီးတော့လဲနှလုံးအိမ်မှာဒုက္ခဒုက္ခဥပ္ပခဝေဒနာဖြစ်တယ်။အတန်ကိုအကြောင်းပြုပြီးတော့လဲဒုက္ခဒုက္ခဥပ္ပခဝေဒနာဖြစ်တယ်။အနတ်ကိုအကြောင်းပြုပြီးလဲဒုက္ခဒုက္ခဥပ္ပခဝေဒနာဖြစ်တယ်။အရတာကိုအကြောင်းပြုပြီးတော့လဲဒုက္ခဒုက္ခဥပ္ပခဝေဒနာဖြစ်တယ်။အတွေ့အထိကိုအကြောင်းပြုပြီးတော့လဲဒုက္ခဒုက္ခဥပ္ပခဝေဒနာဖြစ်တယ်။ဉာဏ်ကြီးစိတ်ကုဘယဓမ္မသဘောလို့ခေါ်တဲ့စိတ်စဉ်တဲ့ယုတ်တရားတွေအာယုံပြုပြီးတော့လဲဒုက္ခဒုက္ခဥပ္ပခဝေဒနာဆိုပြီးဝေဒနာ၃မျိုးဖြစ်တယ်။အာယုံတစ်ခုမှာဝေဒနာ၃မျိုး၊အာယုံ၆ခုဆိုတော့၃၆လီ၁၈နှလုံးအိမ်အတွင်းမှာဝေဒနာ၁၈မျိုးဖြစ်တယ်။အဲ့ဒီဝေဒနာကိုဥဒေပြီးရှုတာကိုဝေဒနာနုပါဒနာတတိပဋ္ဌာန်လို့ခေါ်ပါတယ်။စိတ်တနုပါဒနာတတိပဋ္ဌာန်အချင်းချုပ်အပြင်ပြောကြစို့ဇကုဝိညာဉ်လို့ခေါ်တဲ့မျက်စိကိုမှီဖြစ်တဲ့အတိဝိညာဉ်စိတ်မျက်စိအကြည့်တာကိုမှီဖြစ်တဲ့အတိဝိညာဉ်စိတ်သက္ခုဝိညာဉ်နာအကြိတကိုမှီဖြစ်တဲ့အတိဝိညာဉ်စိတ်သောတဝိညာဉ်နှခေါင်းကြီးကိုမှီဖြစ်တဲ့အတိဝိညာဉ်စိတ်ဂါဏဝိညာဉ်လျှာကြီးကိုမှီဖြစ်တဲ့အတိဝိညာဉ်စိတ်ဒိဉ္ဝဝိညာဉ်ကိုယ်ကြီးကိုမှီဖြစ်တဲ့အတိဝိညာဉ်စိတ်ကာယဝိညာဉ်နှလုံးအကြီးကိုဆွဲပြီးဟရိယဝတ္ထုကိုမှီဖြစ်သွားတဲ့အတိဝိညာဉ်စိတ်မနောဝိညာဉ်ဝိညာဏဓာတ်၆ပါးအဲ့ဒီဝိညာဏဓာတ်၆ပါးကိုဥဒေပြီးဝိပဿနာရှုရင်စိတ်တနုပါဒနာကိုရှုတည်မီတယ်ဓမ္မနုပါဒနာဆိုတာကတော့စေတသိက်ခုနကဝေဒနာကလွှဲရင်ကြံနေတဲ့ဖတ်တာတို့စေတနာတို့ဥဆောင်နေတဲ့စေတသိက်50နဲ့2မျိုးထိုစေတသိက်50တမျိုးကိုဥတည်ပြီးရှုမယ်ဆိုရင်ဝေဒနာတတိပဌံဖြစ်တယ်ပေါင်းလိုက်တော့တတိပဌာန်းတရား၄ပါးအဲ့ဒီတတိပဌာန်းတရား၄ပါးထဲမှာကာယ ानु ပါဒနာကယုတ်ဝေဒနာ ानु ပါဒနာကဝေဒနာစိတ်တ ानु ပါဒနာကအတိဝိညာဉ်စိတ်ဓမ္မ ानु ပါဒနာကစေတသိက်တွေနောက်တနည်းခွဲတာလည်းရှိတယ်တနည်းပဲပြောကြတယ်နော်အဲ့ဒီယုတ်ဝေဒနာစိတ်ဓမ္မလို့ခေါ်တဲ့တတိပဌာန်းတရား၄ပါးယုတ်ဝေဒနာသိဓမ္မလို့ခေါ်တဲ့သဘောတရားတွေအပေါ်မှာအာယုံဆက်ရရှုပွားနေခဲ့တော့လောကီတတိပဋ္ဌာန်ကိုရှုပွားနေပြီတဲ့အဲဒီလိုရှုပွားရကနေတစ်ချိန်မိမိတို့ရဲ့ဝိပဿနာဉာဏ်နဲ့ရင့်ကျက်လာတဲ့အခါချိန်မှာမိမိတို့ရဲ့ဝိပဿနာဉာဏ်ဉာဏ်ရင့်ကျက်လာလိမ့်မယ်ရင့်ကျက်လာတဲ့အခါမဉ္ဇဉ်ပေါ်လာမယ်နိဗ္ဗာန်ကိုအာရုံ၍မဉ္ဇဉ်ပေါ်လာခဲ့မယ်မဉ္ဇဉ်ပေါ်လာခဲ့တော့သို့မဉ္ဇဉ်ကတတိပဋ္ဌာန်တရား၄ပါးတို့အပေါ်၌မသိအောင်ဖုံးနှံထားတဲ့မောဟကိုပယ်ဖြက်ပယ်ဖြက်လိုက်လိမ့်မယ်ပယ်တတ်လိုက်လိမ့်မယ်အဲ့ဒီလိုပယ်တတ်လိုက်တဲ့အခါတတိပဋ္ဌာန်တရားတို့အပေါ်၌ကျွေဝေနေတဲ့မောဟတပျောက်သွားသည့်အတွက်ကိစ္စဒိဋ္ဌိအပြင်လောကုတ္တရာတတိပဋ္ဌာန်တို့ဆိုက်သွားပြီလို့ဆိုလိုတယ်။ဒီတော့လောကုတ္တရာတတိပဋ္ဌာန်ရရှိရေးအတွေ့ယောဂီပုဂ္ဂိုလ်တယောက်ဒီဘာလို့ရမလဲ။လောကီတတိပဋ္ဌာန်လို့ခေါ်ဆိုအပ်တဲ့ယုတ်ဝေဒနာစိတ်ဓမ္မလို့စိတ်တဓမ္မလို့ခေါ်ဆိုအပ်တဲ့လောကီတတိပဋ္ဌာန်တရား၄ပါးကိုစုစိုက်ပြီးပွားများရမယ်။ဘယ်လိုပွားရမလဲ။ယုတ်တရားတွေကိုသိရမယ်ဝေဒနာကိုသိရမယ်စိတ်တကိုသိရမယ်ဓမ္မကိုသိရမယ်အကြောင်းတရားတွေကိုသိရမယ်အကြောင်းတရားနဲ့တကွာထိုယုတ်ဝေဒနာစိတ်ဓာတ်ဓမ္မတို့ရဲ့အနိစ္စဒုက္ခအနတ္တသဘောကိုသိရမယ်ဖြစ်ပြသဘောကိုမြင်ရမယ်နောက်ဆုံးအပြည့်သဘောကိုမြင်ရမယ်အဲ့ဒီလိုမြင်အောင်ရှုရတယ်ရှုလိုက်ခဲ့တော့ဝိပဿနာဉာဏ်နဲ့ရင့်ကျက်လာခဲ့ရင်နိဗ္ဗာန်ကိုအာရုံ၍မဉ္ဇဉ်ပေါ်လာမယ်ထိုမဉ္ဇဉ်ကသတိပဋ္ဌာန်တရား၄ပါးတို့ကိုနောက်ထပ်မသိအောင်ဖုံးလွှမ်းနေတဲ့မောဟကိုအပြည့်အတန်ဖြည့်ဆည်းပေးလိုက်မယ်ဖြည့်ဆည်းခဲ့တော့ယောဂီပုဂ္ဂိုလ်သည်ဘယ်ချင်းကမှဆိုသတိပဋ္ဌာန်တရား၄ပါးနှစ်သက်တဲ့သတိပဋ္ဌာန်တရားကိုအာရုံ၍လိုက်ကောင်းငင်မှာအငြိအကြိတ်ကင်းစင်နေတဲ့အခါလပြည့်ဝန်းကိုလှမ်းကြည့်လိုက်မယ်ဆိုရင်မျက်စိအငြိရှိတဲ့ပုဂ္ဂိုလ်တယောက်အဖို့အချိန်မရွေးကြည့်လို့မြင်နိုင်တယ်လို့တတိပဋ္ဌာန်တရား၄ပါးကိုရှင်းရှင်းလင်းလင်းကြီးမြင်နေလိမ့်မယ်ဒီတော့မိမိဘောကမိမိဒီထဲမှာမဉ္ဇဉ်ဘုံညာရပြီလို့ယူဆတဲ့ပုဂ္ဂိုလ်ကြီးလည်းပါခြင်းပါမယ်နော်ပါခဲ့တော့အဲ့ဒါတိုင်းတာတဲ့ပေရန်တစ်ခုလို့မှတတိပဋ္ဌာန်တရား၄ပါးကိုအာရုံယူကြည့်တယ်ယုံနဲ့၁၈ပါးကိုလည်းမိမိလှမ်းအာရုံယူကြည့်တယ်ညာထဲမှာရှင်းနေတယ်ပေါ်နေတယ်ဝေဒနာ၁၈မျိုးတော့မဟုတ်ဖြစ်တဲ့ဌာနလိုက်ရင်၆မျိုးအဲ့ဒီဝေဒနာတွေကိုလည်းဟုတ်တိုင်းမှန်စွာလှမ်းကြည့်လိုက်အချိန်မျိုးမြင်နေတယ်စိတ်ဝိညာဏတ္တ၆မျိုးလှမ်းကြည့်လိုက်အချိန်မျိုးရှုလို့ရတယ်
ရတဲ့52မျိုးလှမ်းကြည့်အချိန်မျိုးရှုလို့ရတယ်ဆိုရင်ဒါမိမိမညာခွန်ညာဟာတော်တော်လေးသိကြတယ်လို့နော်မညာခွန်ညာရပြီလို့မိမိကိုယ်ကိုမိမိယူဆထားပေမဲ့လို့ယုံ28ပါးလှမ်းကြည့်လိုက်လည်းမသိသေးဘူးဝေဒနာ28မျိုးလှမ်းကြည့်လိုက်လည်းမသိသေးဘူးဝิญညာတ6မျိုးလှမ်းကြည့်လိုက်လည်းမသိသေးဘူးစေတသိက်52မျိုးလှမ်းကြည့်လိုက်လည်းမသိသေးဘူးဆိုရင်တော့မိမိရရှိတဲ့မညာခွန်ညာနိဗ္ဗာန်ကိုဘုရားရှင်ဆိုလိုတဲ့မညာခွန်ညာနိဗ္ဗာန်မျိုးအသိတော့မသိသေးဘူးလို့ပဲမှတ်ပြီးတော့နော်ဒီတော့ဒီမှာလောကီမဂ်ခင်နဲ့လောကုတ္တရာမဂ်ခင်ကိုဟုတ်တိုင်းမှစွာကွဲကွဲပြားပြားမသိခဲ့ဘူးဆိုလို့ချင်းရင်မဲ့ညာဖွညာနိဗ္ဗာန်ကိုဘယ်နည်းနဲ့မှမရဘူးလို့ဒီလိုဆိုလို့အဲဒီတော့ဒီနေရာမှာလောကီမဂ်ခင်နဲ့လောကုတ္တရာမဂ်ခင်ကိုဟုတ်တိုင်းမှစွာကွဲကွဲပြားပြားမသိတဲ့ထုံလေးထုတ်ပြကြအောင်နံပါတ်1ကတော့ဦးဇင်းတို့မဟာနာဂမထေရကြီးပြောကြအောင်မဟာနာဂမထေရကြီးကဒါန်လန်းကနေသူကဝိပဿနာကိုရှုတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်။ဒါန်လည်းရတယ်အဖေဉာဏ်လည်းရတယ်။ဒါန်ဖေဉာဏ်လည်းရပြီးမှဇန်တရားကိုအခြေခံရုပ်ဝိပဿနာလို့ကုတယ်။ကုလိုက်တဲ့အခါကျတော့ဝိပဿနာဉာဏ်တွေကလည်းသူ့တဏ္ဍာမှာဖြစ်ပုံရတယ်။ဒါပေမဲ့လို့သူ့မှာဖြစ်နေတာကဇန်တရားကိုအထောက်ထားတော့ဇန်ရဲ့အရှင်ကြောင့်ကိလေသာတွေကသူ့တဏ္ဍာမှာကွာနေတယ်။ဖြစ်ခွင့်မရှိဘူးဖြစ်လည်းမဖြစ်ကြဘူး။လုံလုံကြီးအမြင့်ပြတ်သမုဒ္ဒေရဗဟံအနေနဲ့ငိမ့်သွားတာမျိုးတော့မဟုတ်ဘူးဝိခာဗနဗဟံအနေနဲ့ခိတ္တခဏကွာနေတာဖြစ်တယ်။သို့တော်လည်းသူကကိလေသာစိတ်တွေသူ့တဏ္ဍာမှာမဖြစ်တော့သူကသူ့ကိုယ်သူကိလေသာအတော်ဂုံကြီးလို့သူကယူဆထားတယ်။အဲဒီလိုယူဆထားပြီးတော့ယဟန်တရားကိုဆက်လက်ပြီးရှေ့သို့တွတ်တက်ပြီးအာမတုပဲနေလိုက်တာအနှစ်ဘလောက်ကြာသွားလဲဆိုနှစ်ပေါင်း60ကြာတယ်။အဲဒီနှစ်ပေါင်း60လောက်အတွင်းမှာလည်းသူ့တဏ္ဍာကိလေသာစိတ်တစ်ခါမှမဖြစ်ခဲ့ဘူး။ဒီနေ့သူ့ရဲ့တပည့်ဖြစ်တဲ့ဓမ္မဒိနာမထေရဆိုတဲ့ယဟန္တာမထေရတပည့်ရှိပါတယ်။ထိုယဟန္တာမထေရကဒီနေ့မှဆင်ခြင်ကြည့်တယ်ငါ့ကိုတရားပြပေးတဲ့ယဟန္တာဖြစ်အောင်တရားပြပေးတော်မူလိုက်တဲ့ငါရဲ့ဆရာသည်ဘယ်လိုပုဂ္ဂိုလ်မျိုးလဲယဟန္တာပုဂ္ဂိုလ်လားပုထုဇဉ်လားအစတည်းဖြင့်သူကဆင်ခြင်နှလုံးသွင်းကြည့်သူကလည်းဇံမင်းရတဲ့ပုဂ္ဂိုလ်ဖြစ်တယ်။ယဟန္တာပုဂ္ဂိုလ်တယောက်ကအခြားယဟန္တာပုဂ္ဂိုလ်ကိုယဟန္တာဟုတ်သည်မဟုတ်သည်သိခြင်းရင်နံပါတ်၄သူကိုယ်တိုင်းကယဟန္တာဖြစ်ရနံပါတ်1သူတို့ဘာရဲ့စိတ်ကိုဟုတ်တိုင်းမှာဆိုသိနိုင်တဲ့ပရစိတ်တဝိဇာဏနာအဝိညာဉ်နဲ့ရရှိရမယ်။ခုနကဓမ္မဒိနာမထေရကအဲ့ဒီအင်္ဂါရ2ချက်နဲ့သုံးမြင်နေတယ်။သူကိုယ်တိုင်းလည်းယဟန္တာဖြစ်တယ်။ပရစိတ်တဝိဇာဏနာအဝိညာဉ်ကိုလည်းရတယ်သူတို့ဘာစိတ်ကိုလည်းသိနိုင်တယ်။သိနိုင်တဲ့အတွက်သူစီယာမဟာနာဂမထေရကြီးရဲ့စိတ်အစဉ်ကိုလှမ်းပြီးအာယုံယူကြည့်လိုက်တဲ့အခါအဝိညာဉ်ဝင်စားပြီးကြည့်လိုက်တဲ့အခါသူစီယာဒီပုထုဇဉ်ပဲရှိသေးတယ်ဆိုတာသူတွေ့တယ်။တွေ့တဲ့အခါကျတော့ငါလိုတပည့်တယောက်ရှိနေပါလျက်ကဲနဲ့ငါတို့ရဲ့ဆရာရင်ပုထုရှင်အဖြစ်နဲ့ဘဝကိုအဆုံးသတ်သွားရမယ်ဆိုရင်မတော်ဘူးငါသွားကြည့်တင်မယ်ချက်ချင်းသူကဇံပင်ကြီးနေဝင်စားကောင်းကင်ကိုပြန်ကြွကောင်းကင်ကနေဆင်းတဲ့ဆရာကိုဝူကြည့်ဦးမယ်သူရှိခိုးရှိခိုးပြီးအလဘတန်လဘတကားများပြောပြီးတဲ့အခါလာရင်အကြောင်းကိုပြောတယ်ဆိုကြလို့တပည့်လုံးသူကနေပါကြောက်လဲအရှင်ဘုရားယတနာများမေးခြင်းပါတယ်မေးခွင့်ပြုပါမေးပါသိရင်လည်းဖြေတာပေါ့ဒါနဲ့ပြဿနာတွေမေးတယ်ပြဿနာဘုံတစ်ထောင်လို့ပြောတယ်အဲ့ဒါတွေစားရတော့မပါဘူးနော်သို့တော့ဒီပြဿနာဘုံတစ်ထောင်ဒီယဟန္တာပုဂ္ဂိုလ်များသာဖြေဆိုနိုင်တဲ့ပြဿနာလို့ဆိုတယ်ဒီတော့ဒီပြဿနာတွေကိုမေးလိုက်တဲ့အခါပြဿနာဘုံတစ်ထောင်လုံးလုံးလွယ်လွယ်ကူကူနဲ့ပဲဖြေဆိုသွားတယ်အဘိဓိကတော့ပါလဲငါလည်းယဟန္တာပါပဲလို့ဝန်ခံတာနဲ့တူနေတယ်နော်မှန်ပါဗျာဒီတော့တပည့်လူတို့ကဘာထပ်ပြီးတောင်းပန်တယ်အရှင်ဘုရားအဘိညာဉ်မြတ်ဝင်စားလို့ရပါသလားလို့ဒီကျောက်ထားကြည့်เออအဘိညာဉ်တွေကတော့လိမ့်လာမှုများတဲ့အတွက်ရနိုင်ပါတယ်လို့ပြန်လျှောက်လာပြန်ပြီးအမိန့်ကြားလိုက်တယ်အဲ့ဒီအခါမှာတပည့်ဓမ္မဒိနာမထေရကဘာထပ်ပြီးလျှောက်ထားတယ်ဆိုတော့ရှင်ဗျာဒီလိုဆိုရင်ဟိုရှိကတောင်ကြီးတစ်ကောင်လောက်ရှိတယ်ဆင်ပြူတော်ကြီးတစ်ကောင်လောက်ဖန်ဆင်းပြီးကြားတော်မူပါဆိုပြီးလျှောက်ထားတော့အဲ့ဒါအဘိညာဉ်နဲ့ဆင်ပြူတော်ကြီးတစ်ကောင်ဖန်ဆင်းတယ်အဲ့ဒီဆင်ပြူတော်ကြီးကဖြစ်လဲလာရောအဲ့ဒီဆင်ပြူတော်ကြီးကတပည့်တော်တို့ထံတဟုန်တို့ပြည်လာတဲ့ပုံဖန်ဆင်းသားမှာဆိုတော့ထပ်ဖန်ဆင်းခိုင်းတယ်အမီးကိုထောင်အစွဲကြီးတွေထောင်နမောကိုပတ်သက်တဲ့တွင်းပြီးဂျိုးကြတဲ့လို့တအားအော်ပြီးတော့အတင်းပြေးလာတဲ့ပုံဖန်ဆင်းလိုက်တယ်။ဆင်မီတော်ကြီးကတအားပြေးထုတ်မဲ့ပုံလဲဖန်ဆင်းလိုက်တော့အနားလဲရောက်လာတော့ခொနကမဟာနာဂမထေရကြီးလက်မြည်ကြီးနော်။သူလက်မြည်လိုက်တဲ့အခါမှာဓမ္မဒါနဓမ္မဒိနာမထေရကတငန်းဖန်ဆွဲထားတယ်။အရှင်ဘုရားယဟန္တာပုဂ္ဂိုလ်ဆိုတာကြောက်နေသေးသလားလို့ပြန်မေးနော်။
ယဟနာဆိုတာကလောဘလည်းကုန်တယ်ဒေါသလည်းကုန်တယ်မောဟလည်းကုန်တယ်ဒေါသဆိုတာကကြောက်တဲ့သဘောနော်အမျက်ထွက်တဲ့သဘောသူတို့ဘာကိုသိချင်းပြည့်စည်ခြင်းတဲ့သဘောလဲဒေါသပဲဆုံနေတဲ့ကြောက်တဲ့သဘောလဲဒေါသဒါဆုံနေတဲ့ဒေါသခေါ်တယ်ယဟနာဘုဂဝါကြောက်နေသေးပါသလားလို့တလောက်မေးလိုက်ရင်ပဲမဟာနာကမသိကြီးနားလည်းသွားတယ်အနှစ်60တိုင်းနဲ့သူ့တဏ္ဍာမှာလောဘဒေါသမောဟဆိုတဲ့ကိလေသာများတစ်ခါမှမဖြစ်ခဲ့ဘူးဒီလောက်ထင်းထင်းကြောက်ရွံ့ထားတယ်နော်အဲ့ဒါနဲ့သူ့ကိုယ်သူယန္နာမဟုတ်ဘူးဆိုတာအဲ့မှာချက်ချင်းသိတာနဲ့တပည့်ထံမှာကမ္မထံတောင်းပြီးကမ္မထံတရားအထောက်လိုက်တာခိတ္တခဏအချိန်လေးအတွင်းမှာပဲယန္နာဖြစ်သွားတယ်။ဒါဘာပြောခြင်းတယ်ဆိုတော့လောကီမဂ်ခင်နဲ့လောကုတ္တရာမဂ်ခင်ကိုစနစ်တကျကွဲကွဲပြားပြားမသိတတ်ဘူးဆိုရင်လည်းမဖြစ်နိုင်ပါဘူး။ဟုတ်ပါလား။ဟုတ်ပါပါဘုရား။သူကသူရတာတဲ့မဂ်ခင်လောကီတတိပ္ပဒါနဲ့လောကုတ္တရာတတိပ္ပဒါကိုကွဲကွဲပြားပြားမသိခဲ့ဘူးဆိုလို့ရှိရင်လည်းမဖြစ်နိုင်ပါဘူး။မရနိုင်ဘူး။သူရထားတဲ့တတိပ္ပဌာန်ဒီသူကလောကုတ္တရာတတိပ္ပဌာန်လို့ထင်နေတယ်။တကယ်ရရှိတာကဘာတတိပ္ပဌာန်လဲ။လောကီတတိပ္ပဌာန်ပဲဖြစ်တယ်နော်။လောကီတတိပ္ပဌာန်ကိုသူကလောကုတ္တရာတတိပ္ပဌာန်ထင်နေတဲ့အတွက်ကြောင့်သူ့မှာလမ်းလွဲနေ။နွားကြောင်သားတယောက်နွားကြောင်တဲ့အခါမှာကျက်စားရစကြက်နဲ့လိမ္မာကျွမ်းကျင်မှုမရှိသလိုပဲယဟန်တို့ရဲ့ကျက်စားရဖြစ်တဲ့တတိပ္ပဌာန်၄ပါးနဲ့ဒီကိုတော်ကြီးကလိမ္မာကြွင်မှုမရှိလို့အခုလိုဖြစ်နေတာနော်မှန်ပါဗျာအဲဒါကြောင့်တရားလိုခြင်းတဲ့ပုဂ္ဂိုလ်မျိုးမှန်ခဲ့မယ်ဆိုလို့ချင်းတော့တတိပဋ္ဌာန်၄ပါးတို့၌လိမ္မာကြွင်မှုရှိဖို့လိုအပ်ပါတယ်ပြီးတော့ယဟန်တို့ရဲ့ကျက်စားရစကြက်ဒီတတိပဋ္ဌာန်၄ပါးဖြစ်တဲ့အတွက်ယဟန်ဆိုတာလည်းတတိပဋ္ဌာန်၄ပါးတည်းဟုသောအာယုံမှာလည်းကျက်စားရတခြားတခြားအာယုံတွေမှာသွားပြီးအကြွေကျက်စားနေခဲ့မယ်ဆိုရင်လည်းသူပုဂ္ဂိုလ်ဒီနိဗ္ဗာန်မရနိုင်ဘူးနော်အဲ့ဒါနဲ့ပတ်သက်လို့ဥစဉ်တို့တုတ်တန်လေးတစ်ခုရှိတယ်။ဘကုနေကိတုတ်တန်။အဲ့ဒီတုတ်တန်လေးမှာမြတ်စွာဘုရားတတိပိဋကတည်းတစ်ချိန်သိမ့်စွန်တကောင်ကဒီလုံးငှက်ကလေးတကောင်ကိုတုတ်ပြီးသွားတယ်။တုတ်ချီသွားလိုက်တဲ့အခါဒီလုံးငှက်ကလေးကဘာပြောလဲ။ဟောတို့ဟာဘုန်းကံနေပါတဲ့ပုဂ္ဂိုလ်တွေအသိမဲ့တဲ့ပုဂ္ဂိုလ်တွေအရှက်မဲ့တဲ့ပုဂ္ဂိုလ်တွေဖြစ်ကြတယ်။အကျေ၍ငါတို့သည်ငါတို့ရဲ့ဖခင်အမွေအနှစ်ဖြစ်တဲ့ကိုယ်ပိုင်ဥစ္စာဖြစ်တဲ့ဒီကျက်မှာတက်စားမိခဲ့မယ်ဆိုလို့ချင်းဒီသိန်းဆိုဟာငါ့ကိုဘယ်နည်းနဲ့မှမခွန်းနိုင်ဘူးအခုတော့သူတော်ဘာတို့ရဲ့ဒီကျက်မှာသွားပြီးကျက်စားမိတဲ့အတွက်ကြောင့်ငါ့ကိုဒီသိန်းဆိုကဖမ်းတယ်ဆိုပြီးသူကပြောလိုက်တဲ့အခါကျတော့သိန်းဆိုကလည်းဘာသူ့ရဲ့ခွန်အားကိုသူကသိယုံကြည်တယ်ယုံကြည်တဲ့အတွက်ကြောင့်တင်းတို့ကျက်စားတဲ့ဒီကျက်ဆိုတာဘာလဲဆိုပြီးဖတ်မှုမေးလိုက်တဲ့အခါတို့ကျက်စားတဲ့ဒီကျက်ကလယ်ရီထွန်ထားတဲ့အခါအဲ့ဒီထွန်စာထွန်တုံးနေရဲ့ထွန်စားခဲရည်ရဲ့ကြားဟာတို့ကျက်စားတဲ့ကြက်ပဲလို့ပြန်ပြောဒီတော့ကဲတော့နင်အဲ့ဒီကျက်စားတဲ့နင်တို့ကျက်စားတဲ့ကြက်မှာနင်ကငါထွက်လိုက်မယ်သွားနေနင်ဘယ်လိုပဲနေပေမဲ့လို့နင်လိုငှက်မျိုးကငါရအောင်တုတ်ယူမယ်ဒီလိုသိမ့်ဆုံးကလည်းကျင်းကျင်းပြီးတော့ထွက်လိုက်တယ်ထွက်လိုက်တဲ့အခါဒီလိုငှက်ကလည်းအဲ့ဒီထွန်စားခဲကောင်းကောင်းဖိုကနောက်ဆိုင်သုံးခုရှိတဲ့နေရာတစ်ခုကိုသူကရွေးချယ်လိုက်တယ်ရွေးချယ်ပြီးတော့ဘယ်နေရာကသိမ့်ဆုံးလိုက်ရင်ဘယ်နေရာကငါဝင်မယ်ဘယ်နေရာကထွက်မယ်ဆိုပြီးသူကဒီလိုနေရာတွေသိချာသတ်မှတ်ပြီးတော့ထွန်စားခဲပေါ်မှာသူကမတ်တက်ရမတ်တက်ရပြီးတော့အိုသိမ့်ဆုံးလာခဲ့စမ်းငါဒီခုငါရဲ့ဖခင်ဥစ္စာဖြစ်တဲ့ကြက်ထဲနဲ့ငါတို့ရဲ့ကိုယ်ပိုင်ကြက်ထဲနဲ့ရောက်နေပြီသင်လာတော့လဲဆိုပြီးတော့အတံပေးလိုက်အဲ့ဒီခါမှာသိမ့်ဆုံးကလည်းတဟုန်တုံးနဲ့အတောင်ကိုရုပ်ပြီးတော့တအားထိုးပြီးတုတ်လိုက်တုတ်လိုက်တဲ့အခါမှာဘီလုံးငယ်ကလေးကဂေါ်လီလုံးလေးလိုပဲပြစ်စာချင်းအောင်ဝင်သွားတယ်